အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ဆရာကြီးတို့ရဲ့စာအုပ်ဖြစ်တဲ့ Honeymoon ဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်စာအုပ်လေးမဖတ်ပြခင်ကျွန်တော်ရဲ့ Channel ကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လေးလုပ်ပေးခဲ့ပြီးတော့ဗီဒီယိုအစ်တင်နိုင်တိအောင်လို့ဘေးနားက Notification ခေါင်းလောင်းလေးကိုနှိပ်ပေးခဲ့ဖို့တောင်းဆိုပါတယ်ဗျ Honeymoon ကြာဘူးပါသည်လူတိုင်းသည်မင်္ဂလာပွဲပြင်ဆင်ရန်အတွက်တက်ကြွပြောရွှင်ကြပါသည်မင်္ဂလာဆောင်ကြမည်ထိုတရင်ကြားသည့်နှင့်အားလုံးတက်ကြွပြောရွှင်တတ်ကြပါသည်သို့သောထိုတရင်ပြီးသည့်နှင့်တိတ်ပြီးမပြောရွှင်ကြတော့မင်္ဂလာဖိတ်စာရိုက်ချိန်မှစ၍ဖိတ်စာဝေချိန်အဝေစားဝေချိန်အခမ်းအနားပြင်ဆင်ချိန်အစားအစာများပြင်ဆင်ချိန်စသည့်အချိန်များ၌အော်ဒီမင်္ဂလာအခမ်းအနားမြန်မြန်ပြီးမှကောင်းမည်ဟုစိတ်ထဲမှာတထင်းထင်းဖြစ်နေရတတ်ပါတော့သည်ကြာဘူးပါသည်တကယ်မင်္ဂလာပွဲဆင်နွှဲချိန်တိုင်းလဲတချက်သားလှိုက်ခနေပြို့ရပြီးတော့ဘာရီအစင်မပြေဖြစ်ရအောင်ပါလေအစားတော့ကအစင်ပြေးရဲ့လားလက်ဖွဲ့ရီရောတင်းရဲ့လားစသည်ဖြင့်စိုးတထိတ်ထိတ်ဖြစ်ရပြန်ပါသည်ထို့သို့ဆိုသောမင်္ဂလာပွဲကျင်းပရခြင်းသည်မြည်သည့်အချိန်၌အပျော်ဆုံးဖြစ်မည်နီအော်မင်္ဂလာပွဲကြီးပြီးသွားပါရောလားထိုအချိန်ကတရိုးသားတရိုးသမီးတို့အတွေ့အပျော်ဆုံးအချိန်သာဖြစ်ပါတော့သည်ကျွန်တော်လူတော်များများကိုမေးဘူးပါသည်အားလုံးကတညီတညာတယ်မင်္ဂလာပွဲပြီးမှပဲပျော်နိုင်တော့တယ်ဆရာကြီးဆိုတော့အပြည့်သာတူညီနေကြပါသည်ဟုတ်ပါသည်မင်္ဂလာပွဲပြီးသွားရင်ကိုလိုချင်တဲ့ပစ္စည်းလည်းတက်သေးနဲ့တကွာအတူရပြီမို့လို့အပျော်ရွှင်ဆုံးသာဖြစ်ပေလိမ့်မည်ထို့သို့အပျော်ရွှင်ရဆုံးအချိန်ကိုထပ်မံမြင့်တင်နိုင်သည့်အချိန်လည်းရှိပါသည်ထိုအရာကဟန်နီမွန်သို့သောအေးကွယ်ဒီလင်ဒီမယာဥအောင်မင်းအောင်ပေါင်းရပါစီစိတ်သွားတိုင်းကိုပါလို့လူရင်းဆန္ဒများလည်းပြည့်စုံနိုင်ကြပါစီတရိုသားတရိုသမီးမိဘများကစုပေးကြသည်ပေးတဲ့စုနဲ့ပြည့်ဝရပါစီတရိုသမီးတရိုသားကကြည်နူးစွာစုလက်ခံယူသည်တရူသားဖခင်ကတက်ပြင်းချရင်နဲ့အေးကွယ်မင်္ဂလာပွဲလဲပြီးပြီဆိုတော့ဘာအစီအစဉ်များရှိသေးလဲသူအမေကိုတရူသားကလုပ်ငန်းတွေကတော့အေးစေးပဲဆိုတော့ပူစရာမလိုပါဘူးဖေဖေလောလောဆယ်တော့သားတို့သမီးတို့ဟန်နီမွန်ခရီးလေးထွက်မလားလို့ဟန်နီမွန်အတန်ကြတော့တရူသမီးအမေကောင်းထောင်သွားသည်ဟန်နီမွန်ဟုတ်လားဘယ်ကိုသွားကြမှာလဲသူအမေကိုတရိုးသမီးကပြုံးစားစားနဲ့မြမပြီးတပတ်ပါမိမိဟေးတရိုးသမီးအမေကအံ့အားသင့်စွာရင်ပတ်ဖြစ်သည်ဒါကိုတရိုးသားကဝင်၍မြမပြီးတပတ်ဖျားလဲဖူးရင်စိတ်ပြေလက်ပြောက်ခရီးလဲထွက်ရင်ပေါ့ဤကွယ်အားကြလိုက်တာတရိုးသားအမေကပါအံ့ဩတကြီးရေယူမိသည်တရိုးသားတရိုးသမီးကသူတို့အစီအစဉ်ကိုသဘောကျစွာပြုံးလို့အတန်ကြမ်းမှတရိုသမီးအမိကအေးကွယ်အားကြလိုက်တာဒါနဲ့မိမိတို့လည်းလိုက်လို့ရဘူးလားဟင်စကားအဖြစ်မိတာပါထိုးစကားကိုတရိုသားကအာမနာနိုင်စွာနဲ့ပဲမလိုက်ပါနဲ့မိမိရဲ့တားတို့ကစကားအဖြစ်သာပြောတာပါတကယ်တော့ဖျားဘူးတာကနင်းနေလीလက်ဥဒူးမာကများများသူစကားကိုတရိုသမီးကတတောင်နဲ့တွေ့သည်သူစကားကိုတရိုသားအမိကလည်းတူးတာလေတူးတာပေါ့လေအမေတို့လည်းအတွေ့ချောင်းတာဝါသနာမပါပါဘူးဒါပေမဲ့မြန်မာပြည်တပတ်ဆိုတော့လေဒုစကားကိုတရိုးသမီးကပါဟုတ်လေမြန်မာပြည်တပတ်ဆိုတော့မိမိတို့အနေနဲ့ပင်မမ်းမှာဆိုလို့မိမိရဲ့နောက်ပြီးတော့ကားနဲ့သွားမှာဆိုတော့လေသူစကားကိုတရိုးသားကလည်းဟုတ်တယ်မိမိရဲ့သွားမယ်ဆိုရင်လေနောက်တစ်ခေါက်မှမိသားစုအစုံအလင်နဲ့သွားကြတာပေါ့နော်နှစ်ဖက်မိဘများတက်ပြင်းချကြသည်။သားရောသမီးပါတကယ်မခေါ်ခြင်းကြတာကိုဒါကြောင့်အေးလေအဲ့ဒါဆိုရင်လေလွတ်လွတ်လပ်လပ်သွားကြပေါ့နောက်တစ်ခါကျမှသာမိသားစုအစုံလေးနဲ့ဖျားဘူးထွက်ကြတာပေါ့တတို့သားတို့သမီးပြုံးသွားကြသည်မှန်ပေသည်ဟန်နီမွန်ခရီးကိုကြံသည့်အနောက်ရှေ့မဆိုထားနဲ့မိဘများကိုပင်ဦးစားမပေးနိုင်ဖြစ်နိုင်ကြသည်မဟုတ်လားထို့ကြောင့်စိတ်ညစ်ပါれမောင်ရင်မင်္ဂလာပွဲမှာပြိုရတာတော့ဟုတ်ပါရဲ့ဟန်နီမွန်းထွက်မယ်ဆိုမှ
မကြသေးခင်ကမှမင်္ဂလာပွဲပြီးလာလို့သရိုသမီးဘဝမှပြုတ်လာတော့သရိုသမီးပြုတ်ကလေးမှဟုတ်တယ်လေမင်္ဂလာပွဲပြီးသွားရင်သူ့ကိုသရိုသမီးလို့မှမခေါ်တော့တာပူပူနွေးနွေးသရိုသားပြုတ်ကလေးကိုမျက်ရည်လဲရွှဲနေပြောသည်ဘာဖြစ်လို့လဲခင်ရင်မာရီစိတ်မကောင်းเสียရာရှိလို့လဲသရိုသားပြုတ်ကနှစ်သိမ့်သည်သရိုသမီးပြုတ်ကနှကန်းဆူပြီးတော့ဘာဖြစ်ရမှာလဲမောင်ရဲ့ဟောဒီဂျိုလီကြောင့်ပေါ့သရိုသမီးကသူ့ရဲ့ချစ်လာစွာသောကျောင်းမကြီးအားပြင့်မြောက်ပြီးပြောသည်ကျောင်းမကြီးကသူ့ယုံနဲ့မလိုက်အောင်ငယ်ရိတ်ကိုဖယ်ပြစီပေးထားသည်သရိုသမီးဝတ်စုံအဖြူလဲဝေထားပြန်သည်ဟန်နီမွန်းထွက်မယ်ဆိုမှဂျိုလီကနေမကောင်းဖြစ်နေကြလीသရိုသားပြုတ်အောင်ထက်ပြုံးလိုက်သည်ခင်ရဲ့မောင်ပါနေပြီပဲလေကွာဂျိုလီကဘာလို့လူတော့မှလဲလို့သူစကားကိုတရားခင်ဟုအမိရသောသရိုသမီးပြုတ်မှာငိုချလိုက်မလို့ဖြစ်ပြီးတော့တူမလားမောင်နဲ့ကအခုမှပေါင်းရမှာလीခင်ကဂျိုလီနဲ့ပေါင်းလာတာ10နှစ်ကျော်ပြီရှင်10နှစ်ကျော်ပြီနော်ဂျိုလီကျောင်းမကြီးကညောင်ကနေဟုတ်ကြောင်းမှန်ကြောင်းထားဟောသည်အောင်ထက်ကဘလို့ဖြည့်ရှင်းပေးရမှန်မသိမှန်သည်မှန်ပေသည်ဂျိုလီကိုသူမကမွေးကင်းစာကလေးကဂျိုလီကိုသူမွေးလာတာဖြစ်မည်သူ့ရဲ့ဇနီးအစ်စ်ကလေးခင်မှာဂျိုလီဆိုသောကျောင်းမကြီးနဲ့တခါမှအခွဲဘူးသူမဟုတ်အမြဲတမ်းကြောင်ကြီးကိုတသသနဲ့မှုရည်သားဘဝမှာပင်အနောက်ရှေ့ဖြစ်ခဲ့ရဘူးသည်သို့သောရည်သားဘဝမှာတော့မပြောပါလားအခုလင်မယားဘဝမှာတော့အဲ့ဒီရောဂျိုလီမပါရင်ခင်လဲဟန်နီမွန်းမထွက်ချင်ဘူးဒါပဲဟေးခင်ရဲ့ပြတ်သားသောစကားတန်ကြတော့အောင်ထက်မျက်လုံးပြူသွားသည်နောက်ထိုင်ရမလို့ထားရမလို့ဖြစ်သွားပြီးတော့ဟာအဲရတော့မဖြစ်ဘူးလေကွာဟန်နီမွန်းအတွက်ကိုမြန်မာပြည်တစ်ဖက်တဲခုကန်းတွေဟိုတယ်တွေစီစဉ်ထားပြီးပြီလေကွာအဲ့ဒါတွေကအိုးမသိဘူးဂျိုလီမပါရင်ဘယ်မှမသွားခြင်းဘူးဒါပဲဟေးအောင်ထက်ကိုနှစ်ဖူးကိုအုတ်ကင်ထားမိသည်ဤတို့ပင်ခင်ကတခါတလေဘာမဟုတ်သည့်ကိစ္စနဲ့ခေါင်းမာတတ်သည်သူ့ကြောင့်မကြီးဂျိုလီနဲ့ပတ်သက်ရင်အဆိုးဆုံးဟန်နီမွန်းကိစ္စကလည်းစီစဉ်ထားပြီးသားကြီးဖြစ်နေ၍အဆုံးခံ၍မဖြစ်နိုင်။ထို့ကြောင့်တာယာလဘသောနေရာတစ်ခုတွင်ဖြစ်သည်။အောင်ထက်ကချစ်လာစွာသောချစ်သူခင်ကိုဒစိမ့်စိတ်ငေးကြည့်နေမိသည်။အထက်တန်းကျောင်းကလေးကစတွေးခဲ့တော့လေတက္ကသိုလ်ကျောင်းပြီးမှချစ်သူဘဝရောက်ခဲ့ကြသူတွေဖြစ်သည်။ထို့ကြောင့်တော်ယုံတန်ယုံတော့တယောက်ကြောင့်တယောက်သိကြသည်။ခင်မောင်ကိုချစ်လာရင်ခင်ကပြုံးစားစားနဲ့ပြန်ကြည့်သည်အောင်မလီမင်းနေရသည်လားအခုမှတွေ့ရတဲ့သူတွေကြလို့ခင်ပြောလေပြောစရာတကယ်ချင်းဘဝမှာချစ်သူဘဝသူတက်လန်းလာသူတွေကိုအောင်ထက်ကခင်လက်ကလေးကိုတယုတ္တရာစုပ်ကင်ပြီးဘယ်လောက်ချစ်လဲသိကျင်လို့ပါကွာခင်ကခိတ္တစဉ်းစားတော်သည်အတန်ငယ်ကြာမှအဖေရဲ့အမေရဲ့ပြီးတော့ခင်ကစဉ်းစားပြန်သည်ဂျိုလီပါမထင်မှတ်သောစကားကြောင့်အောင်ထက်ကြောင်သွားသည်နောက်မှသတိရပြီဟေးဂျိုလီဘယ်ဟာဂျိုလီလဲခင်ကပြုံးပြီးတော့ခင်သမီးလေးလေပါအောင်ထက်ကောင်းတွေခြားခြားလဲကုန်၏ဟေးခင်မှာကလေးရှိတယ်ခင်ကပြုံးရင်းနဲ့သာအင်းရှိရလေတယောက်အောင်ထက်ကောင်းကိုအုပ်ကင်ပြီးတော့ချီလန်းများပင်နောက်ဆုတ်သွား၏ခင်နဲ့သူအချိန်တော်တော်ကြာပေါင်းသင်းလာခဲ့ပြီးထိုအကြောင်းအရာကိုမသိခဲ့ရတာကိုထို့ကြောင့်ခေါင်းနှပန်းကြီးသွားပြီးတော့ဟာဒါဆိုအဲ့ဒီကလေးကဘယ်သူနဲ့ရတာလဲသူအမေကိုခင်ကမျက်မှောင်ကျုပ်သွားပြီးတော့အင်းဘယ်သူနဲ့ရတာလဲတော့မသိဘူးလေအမေကအဖေကောင်မပေါ်ပဲမွေးတာဘာဘယ်လိုအဖေကောင်မပေါ်ပဲမွေးတာပြောသည်မမျက်လုံးပြူးเสียကြီးဖြစ်နေသည်အေးလေအမေကအိမ်ရောက်လာကလေးကဂျိုလီဘိုက်ကြီးနဲ့လေဘယ်လိုကြားနေရတာကခေါင်းချာချာလဲเสียကြီးသူမပြောနေတဲ့စကားတွေကဘယ်လိုဆွေမျိုးဆက်ရမှန်းမသိရောဒါဆိုဂျိုလီကဩကြောင်မလေးလေဟေးထူရမအောင်ထက်သဘောပေါက်သွား၏လက်စတတ်တော့ဂျိုလီဆိုတာ
ူမမွေးထားသည့်ကြောင်မကိုထို့တော့မှသူလည်းအထွန်းတက်ပြီးတော့ဟာကွာဒါဆိုလဲမိဘနှစ်ပါးထက်ပိုမချစ်ရင်နေပါဟိုကြောင်မလေးထက်တော့ပိုချစ်ပါမောင်းနော်ဂျိုလီကိုကြောင်မလေးလို့မခေါ်နဲ့မကြိုက်ဘူးဂျိုလီလို့ခေါ်ရင်ခေါ်မခေါ်ရင်သမီးလေးလို့ခေါ်ဒါပဲဟုတ်ပါပြီဂျိုလီထက်တော့မောင်းကိုပိုချစ်တင်တာပေါ့သူစကားကိုခင်ကမျက်နာမဲ့သွားပြီးတော့မောင်နဲ့မတွေ့ခင်ကလေးကဂျိုလီကိုမွေးခဲ့တာအခုမောင်ကိုအဖြေပေးတာတော့ဂျိုလီနဲ့အတိုင်ပင်ပြီးမှဂျိုလီသဘောတူလို့မောင်ကိုအဖြေပေးခဲ့တာလေဟေးသူ့အဖြေကလည်းကြည့်ပေါ့သူ့ကိုအဖြေပေးဖို့တော့တလိမ့်ဆန်နဲ့အတိုင်ပင်ပြီးတော့တလိမ့်ဆန်ခေါင်းကြီးမှရည်စားရတဲ့အဖြေသူ့အဖြေပုံကိုရိတ်မိတော်ခင်ကပြုံးရင်နဲ့မောင်ကိုလည်းချစ်ပါတယ်ဒါပေမဲ့ဂျိုလီနဲ့တော့မခွဲနိုင်ဘူးလေအောင်ထက်တက်ပြင်းချမိသည်ခင်ကအောင်ထက်လက်ကိုဆွဲပြီးတော့ဂျိုလီနဲ့ခင်ကိုဘဲတော့မှမခွဲဘူးလို့ဂရီပေးနော်အောင်ထက်ခင်ကိုစိတ်ပြက်လက်ပြက်ပြန်ကြည့်ပြီးတော့ပေးပါလေကွာခင်နဲ့ဂျိုလီကိုဘဲတော့မှမခွဲပါဘူးလို့ဂရီပေးပါတယ်ဟေးကနေခင်ရဲ့ဝမ်းသာအားရအော်တယ်အောင်ထက်အတွေးတွေကရှေးဟောင်းနှောင်းပြစ်တွေစီပြန်ရောက်သွား၏ကဲဒါဆိုလေဂျိုလီနေကောင်းသွားရင်အစည်းစင်းမဖြစ်ဖဲသွားမှာလားခင်းရဲ့မျက်နှာချက်ချင်းဝင်းလှက်သွားပြီးတော့ဂျိုလီလည်းနေကောင်းသွားရင်လိုက်မှာပေါ့ကိုချစ်တဲ့သူနဲ့ကိုချစ်တဲ့ကြောင်နဲ့သွားရမှာပဲဟာကအောင်ထက်တက်ပြင်းချမိသည်ကဲဒါဖြစ်ရင်လေဂျိုလီအရင်နေကောင်းသွားအောင်တလိမ့်ဆန်ဆရာဝန်စီသွားပြရအောင်မောင်းနော်ဂျိုလီကိုတလိမ့်ဆန်လို့မခေါ်နဲ့မကြိုက်ဘူးတမီးလို့ခေါ်ချင်းခေါ်ဒါမှမဟုတ်လေကြောင်မာလေးလို့ခေါ်ဒါပဲโอ้ตะไล่ซันโกบินตะไล่ซันลูกขอกวยมะชีโทตุลูမျိုးเลชี้แยบาติตะไล่ซันเมียโกอฉิลွန်ดอตูริเสบโยติสกาโกเบจีบาลาลิเมียงมะกวยจีนยิงโจลี่โกอขอวอซินจีสกาเปียวม้ายုံเนญากาซะลิเมียบินกวยตวานายเบติตะไล่ซันเสียวินโซมองกาโจลี่เยยินบักโกณแจเนถอกปี้ดออเดชาหน้าทองติအတန်းချမ်းမှနှကြက်ချုပ်ပြီးတော့ရင်ကျက်နေတာဗျအစားလဲမစင်ကျင်တော့နှလုံးလည်းမကောင်းဘူးမောင်စော့စကားကြားသည့်နဲ့ခင်းရဲ့မျက်နှာမှာပြိုကျတော့မဲ့မိုးလိုဖြစ်သွားပြီးတော့ဟဲဟုတ်ဟုတ်လားဆရာဂျိုလီယောဂကူဘယ်လိုကုလို့ရနိုင်မှာမလဲဆရာဇော်မောင်ကခေါင်းတဆက်ဆက်ငြိမ်ပြီးတော့တောက်ဆေးလောင်းနေတော့မရတော့ဘူးတပတ်လောက်နေစဉ်စေးထိုးပြီးအစာကိုမမှန်ပြန်ကျွေးရမယ်ဟင်ဂျိုလီကိုတပတ်တောင်စီးထိုးရမယ်ဂျိုလီတော့နာလို့အော်နေတော့မှာပဲဂျိုလီရဲ့အဖြစ်ဆိုးလိုက်တာခင်းရဲ့ကရုံကရင်အတန်းဒါကူအောင်ထက်ကဝမ်းသာသွားပြီးတော့ဒါဆိုလဲစီယာကျွန်တော်တို့လည်းဟန်နီမွန်းထွက်မှာမို့လို့ဂျိုလီကိုဒီမှာပဲထားခဲ့ပြီးတော့ကိုအောင်ထက်ဗျာသူ့စကားမစုံလိုက်ခင်းကထားအော်သည်အောင်ထက်ကကလေကလေနဲ့ပြန်ကြည့်မိသည်ဂျိုလီနဲ့ကျမကိုရှင်ခွဲဖို့မကြိုးစားနဲ့ရှင်နဲ့ကျမပြည့်သွားမယ်ဘလူးအောင်ထက်ဦးလေလေနဲ့ပြန်ကြည့်သည်ဂျိုလီကိုမထားခဲ့နိုင်ဘူးဒါကြောင့်ဟန်နီမူခီးကိုဖျက်တယ်ဟေးအောင်ထက်ခေါင်းကိုခက်ကြမ်းကြမ်းကုပ်မိသည်ဘာဆက်လုပ်ရမှန်းလဲမသိရောဟန်နီမူခီးအတွက်ပြင်ဆင်ထားသည့်များကလည်းလက်လွန်နေပြီမတော်ပြည့်ရင်ရင်းထားသည့်များလည်းစုံကုန်ရပြီတော့မည်နားထဲတွင်လေတငယ်ချင်းများရဲ့စကားကိုတင်ကြားရောင်နေမိသည်အေးမြသောအရေးအဝါသောအောင်လက်ဖက်ရည်ဆိုင်ဒီဇိုင်းတွင်ဖြစ်သည်အောင်ထက်အပါဝင်တငယ်ချင်းများလက်ဖက်ရည်တယောက်တစ်ခွက်နဲ့အေးအေးလူလူထိုင်နေကြသည်မင်းတို့မင်္ဂလာဆောင်ပြီးရင်ဘာလုပ်မယ်စိတ်ကူးလဲကွာသူရင်းရဲ့အမေအောင်ထက်ကပြုံးပြီးတော့ဘာလုပ်ရမှာလဲကွာလှုပ်စရာကတခုပဲရှိတယ်ဟောင်းသူစကားကိုနဗိနာကမင်းထိန်ကမျက်နှာကိုရှုံ့မဲ့လိုက်ပြီးတော့ဟာအဲ့ဒါပြောတာမဟုတ်ဘူးကွာဟိုလီဟန်နီမွန်းလေးပါလေမထွက်ကြဘူးလားလို့ဟန်နီမွန်းအောင်ထက်မျက်မှောင်ကျုပ်သွား၏သူတို့ရဲ့အစီအစဉ်ထဲမှာဟန်နီမွန်းခရီးမပါမင်္ဂလာကိစ္စအတွက်တင်လုံးလေချာလေလိုက်နေ၍ထိုအစီအစဉ်ကိုမစင်စားခဲ့မီဒါကိုသူရင်းကပါရှေ့တိုးလာပြီးတော့အေးဟုတ်တယ်ကွာမင်းတို့မင်္ဂလာပွဲပြီးရင်ဟန်နီမွန်းလေးပါလေးထွက်ဖို့မစီစဉ်ထားဘူးလားအောင်ထက်ကခေါင်းခါရင်းနဲ့ဟေးမစီစဉ်ထားပါဘူး
သူတကားကိုသူရင်းကစပွဲကိုလက်နဲ့ပုတ်ရင်းနဲ့အဲ့ဒါလူတာပဲကွာအဲ့ဒါလူတာအောင်ထည့်ကြောင်တောင်ဖြစ်နေသည်ဘာလို့လဲဟင်သူရင်းကအောင်ထဏကပ်ပြီးတော့ဒီမှာကပ္ပစစ်တမ်းများအရာမင်္ဂလာဆောင်ပြီးရင်တရုသားတရုသမီးများကဟန်နီမွန်ထွက်ရင်အမြန်ဆုံးသားသမီးရနိုင်နေတယ်ကွာဟေးအဲ့ဒီလူလားအောင်ထည့်စိတ်ဝင်စားသွားသည်စိတ်ဝင်စားရခြင်းအကြောင်းကသူကလုပ်ငန်းခွင်ထဲမှာသာရှင်သန်နေရ၍အသက်အနည်းငယ်ကြီးမှအိမ်အောင်ပြုရသည်ကိုနောက်ပြီးတော့ဟန်နီမွန်ခရီးမှရတဲ့ကလေးကညံလဲပူကောင်းနေတယ်ကွာဟေးဟုတ်လားကြားရသမျှကအထူးဆန်းတွေဖြစ်နေသည်ဟုတ်တယ်ကွာဟန်နီမွန်ခရီးဆိုတာကမိဘအသက်ဆက်ဆက်နှစ်ပါးလုံးကစိတ်ကြီးလင်းလန်းဆန်းနေတဲ့အတွက်ရတဲ့ကလေးဟာလည်းစိတ်ကြီးကြီးလင်းလင်းနဲ့ညံရီထက်ထက်လေးထွက်လာရောတဲ့တကယ်လားကွာအောင်ထက်ကပို၍စိတ်ဝင်စားလာသည်ထို့ကြောင့်ဒါဖြစ်ရင်ဟန်နီမွန်ခရီးကိုဘယ်ကိုထွက်ရင်ကောင်းမလဲသူစကားကိုမင်းထင်ကဒါကတော့ဘယ်ကိုထွက်ရင်မင်းအတွက်ပိုအဆင်ပြေမလဲစဉ်းစားကြည့်ပေါ့ကွာအောင်ထက်ကစဉ်းစားရင်းနဲ့ဟန်နီမွန်ဘေဘီလေးပူတည်ကြသွားအောင်အားလုံးကသူစကားကိုနားဆိုင်သည်မြမပြီတစ်ပတ်ပန့်ပြစ်လိုက်မယ်ကွာဟေးအားလုံးမျက်လုံးပြူသွား၏အောင်ထည့်ဤအတွေ့အဲတွင်တော့ရလာမည်ဟန်နီမွန်ဘေဘီလေးကိုအောင်ထည့်ရှင်ပါစဉ်းစားနေရလေအောင်ထည့်လူနေစိတ်အခုမှပြန်ကက်သည်စိတ်ထဲတွင်တော့ဟန်နီမွန်ဘေဘီကမထွက်သည်အတန်ကြာစဉ်းစားပြီးမှကဲဒါဖြင့်ဒီလိုလုပ်ဆရာအားလားသူအမေကိုဆရာမောင်စောကလည်းမျက်မှောင်ကျုပ်၍အားပါတယ်ဘာဖြစ်လို့လဲအိုင်းကျွန်တော်တို့ဟန်နီမွန်ခရီးဆရာပါလိုက်ခဲ့ဗျာဗျာဇောမောင်မျက်လုံးပြူသွားသည်ဟုတ်တယ်ဆရာကနေ့စဉ်ကြောင်းကိုကြည့်ပေးအဲ့ဒီအတွက်နေ့စဉ်စားစီအပြင်စေဘွားကပါကျွန်တော်တာဝန်ယူမယ်ဗျာခင်ကပြုံသွားသည်အောင်ထက်ရဲ့အလူလိုက်မှုကိုသဘောကျသွားသည်ဂျူလီလည်းသူနဲ့အတူပါတော့မှာကိုဆရာဝန်ဇောမောင်ကသာခိတာစဉ်းစားပြီးတော့လိုက်တာတော့လိုက်လို့ရပါတယ်ဗျာအဲတခုခက်တာကကျွန်တော်အဖွားဗျ။အေးဘာဖြစ်လို့လဲဗျ။ဟုတ်လေဗျ။အဖွားကလည်းအသက်ကြီးပြီဆိုတော့သူတယောက်ထည့်ထားခဲ့ရမှာစိတ်မချဘူးလေဗျ။အဲပြီးတော့။အော်ကျွန်တော်အဖွားပါခေါ်နိုင်ရင်တော့ကျွန်တော်လိုက်ခဲ့ပေးမယ်လေဗျ။အဖွားကလည်းမြမပြီတစ်ပတ်ဖျားဘူးပို့ရင်ပေါ့ဗျ။အေးအောင်ထက်မျက်လုံးပြူသွားသည်။ဟန်နီမွန်ထွက်ဖို့ကကြောင်ကနေမကောင်း။ထို့သူနေမကောင်း၍တလိษံဆရာဝင်ခေါ်တလိษံဆရာဝင်ကသူ့အဖွားပါခေါ်မည်ဆိုတော့စဉ်းစားစရာပေါ့ဒါကိုဇနီးတဲ့ခင်ကအိုးမောင်ကလည်းတောမဲ့ကားကစူပါကတ်စတမ်ပဲလीကားကကြည်ပါတယ်တခြားသူတွေပါတော့စကားပြောဖို့တောင်းရသေးတယ်နောက်ပြီးတော့အသက်ကြီးတဲ့သူကိုမြမပြီတစ်ဖက်ဖျားဘူးပို့ရတာဆိုတော့ကုသူတောင်းရသည်အောင်ထက်ခေါင်းကုပ်သွားသည်တွားရမှာကလွတ်လွတ်လပ်လပ်တွားရတော့ဟန်နီမွန်ခရီးထိုခရီးမှာမအဖွားကိုမခေါ်ရင်ဆရာဝန်ကလိုက်မည်မဟုတ်ဆရာဝန်ကမလိုက်ရင်ဂျူလီကကြံခဲ့မည်ဂျူလီကြံခဲ့ရင်ခင်လဲလိုက်မည်မဟုတ်ခင်မမလိုက်ရင်လဲဟန်နီမွန်ခရီးကပြည့်ပြီဟန်နီမွန်ခရီးပြည့်ရင်ငွေတွေကမနေဆုံးမည်တကယ်ဆုံးရမှာကသူမျော်မှန်းထားသောဟန်နီမွန်ဘေဘီလေးထို့ကြောင့်မတတ်သားသည့်အစုံအေးလေဗျာတယောက်တလေကတော့ကိစ္စမရှိပါဘူးအဲ့ဒီလိုပဲစီစဉ်ကြတာပေါ့ဟေးကနေခင်ရဲ့ဝမ်းသာအားရအောင်တဲ့ခဏတော့ပီတိဖြစ်ရသေးဤထို့ကြောင့်တက်ပြင်းကိုခက်ရှည်ရှည်ချပြီးတော့ကဲဒါဖြစ်ရင်လည်းမနဲ့ပြန်မနဲ့ကျွန်တော်တို့အိမ်မှာပဲစုကြတာပေါ့ဗျာအိမ်လိပ်စာပေးခဲ့မယ်လीအားလုံးကပြုံပြုံပြုတ်ပြောဝေးလီဝေးလင်းခရီးထွက်ဖို့ပြင်ဆင်နေတုန်းမှာပဲတကားခောက်တန်းကြားရဤခင်ရေပြင်ဆင်ပြီးပြီလားဆရာဝန်နဲ့သူ့အဖွားလာပြီးထင်နေကွာပြီးပါပြီပြည်စည်းအားလုံးကားပေါ်တောင်တင်ပြီးသွားပြီအေးဒါဆိုလဲသွားရအောင်နှစ်ယောက်သားအိမ်ရှိအတူထွက်လိုက်ကြသည်ဟေးအိမ်ရှိမြင်ကွင်းကြောင့်အံ့အားသင့်သွားရသည်မထင်မှတ်ထားသောမြင်ကွင်းလေးအိမ်ရှိမှာဆရာဝန်ရဲ့သူ့အဖွားရဲ့နဲ့ကလေးလေးကတယောက်ကလေးလေးတယောက်ပါအပူပါနေ၍အောင်ထက်မျက်လုံးပြူသွားရသည်ဟင်ဒါကဆရာဝန်စုံမောင်ကမျက်နာအပြည့်ပြည့်ရွံ့ရွံ့နေပဲအေးဗျာကျွန်တော်ဒူလေးပါ
မိဘများကလည်းခရီးလွန်နေလို့အဖွားနဲ့ပဲထားခဲ့ရတာလေဗျာ။သူကလည်းငယ်လွန်းတော့တယောက်ထဲထားခဲ့လို့ကမဖြစ်ဘူးလေဗျာ။အဲဒါကြောင့်ဟေးအောင်ထက်ကြက်သေးသေးသွား၏။နောက်မှပြန်တွေ့ကြည့်ပြီးတော့ဟန်နီမွန်းထွက်မှာက2ရောင်။တလိဇန်ဆရာဝန်အဖွဲ့က3ရောင်။ဘလူဖြစ်တာလဲ။ခင်လေသူမရဲ့အချစ်တော်ဂျိုလီကိုပိုက်ပြီးငြိမ်နေ၏။အောင်ထက်မှပင်ဆက်၍ဒါကတော့အများလုံးမိထင်းတယ်။ဇွန်မောင်ကတက်ပြင်းချာရင်နဲ့အဲ့ဒါတော့သဘောပဲဗျာ။အဖွားကသူမီးမပါရင်မလိုက်ဘူးတယ်လေဗျာ။ကျွန်တော်ကလည်းဒီအဖွားမှမပါရင်ထူစကားကြတော့ခင်ကဝင်ပြီးတော့"ဦးမောင်ကလည်းကလေးတယောက်အပူပါတော့ဘာဖြစ်လဲ။လက်တူလက်တောင်းခိုင်းလို့တောင်းရသည်တဲ့။ဟိုဆရာဝန်မှမလိုက်တော့ရင်သာ"အောင်ထက်ဘာမှမတတ်နိုင်တော့ထို့ကြောင့်စိတ်လျှော့ပြီးတော့ကဲဒါဆိုလဲပြီးတာပဲအားလုံးကားပေါ်တက်ကားပေါ်တက်ကြအားလုံးပျော်သွားကြ၏အားလုံးကားပေါ်ရောက်တော့မှကဲလူစုံမီမဟုတ်လားသွားကြစို့အောင်ထက်စကားကိုကလေးလေးကခဏလေးဦးခဏလေးတားဆောင်စရာလေးရှိလို့ဟေးဘာကောင်လေးဤစကားကြောင့်အောင်ထက်စဝေစဘာဖြစ်သွားရ၏ဒါကကလေးကခဏလေးပါဦးရဲ့ဟောဟိုမှာလာပြီကလေးလည်းညွန့်ညွန့်ပြရာကြည့်လိုက်တော့ဟေးသူနဲ့ရွယ်တူကလေးတယောက်နောက်မိဘနှစ်ပါးဖြစ်ရန်အတူတူနှစ်ယောက်ထိုသုံးယောက်ကိုမြင်တော့အောင်ထက်မျက်လုံးပြူသွားပြန်သည်ဟေးဒါကခရီးသွားရင်သားပြင်းမှာဆိုလို့အဖို့ခေါ်ထားတာလीဘာအောင်ထက်ထံမှအတန်ကြဲကြဲကြားရသည်ဒါကိုခင်ဟပြပြသလဲနဲ့ဟုတ်သားပဲမောင်ကလည်းကလေးကရက်ရည်ခရီးထွက်တော့ပြင်းရှာမှာပေါ့ဒါကြောင့်တငယ်ချင်းခေါ်တာဖြစ်မှာပါလိုက်ပါစီလိုက်ပါစီကားချောင်နေသေးတာပဲအောင်ထက်ကကြွက်ကနေဆုပ်သက်ပြီးတော့ခေါင်းကိုခက်ကြမ်းကြမ်းဖွာကုတ်ပြစ်လိုက်သည်ခင်ကအောင်ထက်စိတ်ညစ်နေမှန်းသိ၍လက်ကိုဆွဲပြီးတော့မောင်ကလေခရီးသွားတယ်ဆိုတာလူများမှကောင်းတာမောင်ရဲ့ဘာဖြစ်လဲပြောစရာတောင်ကောင်းသေးတယ်ခင်ကပါဟိုဘက်ကပါနေ၍တက်ပြင်းချရန်သာတတ်နိုင်လာတငယ်ချင်းလာငါဆောင်နေရကြပြီကွကလေးများကဝမ်းသာအားရအေးငါလဲအဖေနဲ့အမေကိုဆောင်နေရလို့ကွထွက်လာမလို့ပါပဲကလေးငယ်ကကားပေါ်တက်သည်မောင်ကားတကားပိတ်ပေးလိုက်အောင်လေခင်ရဲ့စကားကြောင့်အောင်ထက်ကားတကားဆင်းပိတ်ရန်ပြင်သည်ဒါကိုတကားဝရက်နေတော့မိဘနှစ်ပါးကိုပြုံး၍ကျေးဇူးပါပဲဗျာကလေးကိုလိုက်ပို့ပေးတာထင်တယ်မိဘနှစ်ပါးကတယောက်မျက်နှာတယောက်ကြည့်ပြီးတော့ဘာလို့လိုက်ပို့ရမှာလဲယာယောက်ျားဖြစ်သူရဲ့အဖြစ်စကားကြောင့်အောင်ထက်လန့်သွားသည်နောက်မှခရောင်ကရန်းနဲ့ဟင်ဒါဆိုဩကျုပ်တို့လေလိုက်မာလီဗျာဗျာအောင်ထက်အံ့အားသင့်ပြီးတော့ကြက်သေးပင်သေးသွားရ၏ဒါကိုယောက်ျားကြီးကဖွင့်ထားသောကားပေါ်လန့်တဲ့ရင်နဲ့ခမရကလေဗျာကလေးတယောက်ထဲဒစိမ့်လက်ထဲထည့်ပြီးလိုက်ရအောင်ကျုပ်ကအယူမှမဟုတ်တာဗျာဒါကိုသူမိမကလေအနောက်ကကားပေါ်လိုက်တဲ့ရင်နဲ့အေးလေဟုတ်ပါဒါလေးတော့မစင်စားမိဘူးလားမသိဘူးအုံနောက်ကကထိုစကားကြတော့အောင်ထက်တင်းသွားသည်ဟေးဒါတော့လွန်လွန်ပြီကလေးထည့်ခြင်းထည့်လိုက်လူကြီးကတော့လိုက်လို့မရဘူးသူစကားကိုမိဘနှစ်ပါးကပြန်ဆင်းပြီးတော့ရတယ်လေကျုပ်တို့မပါရင်ကလေးလည်းမထည့်နိုင်ဘူးလာตาပြန်ဆင်းကလေးပြန်ဆင်းတော့နောက်ကလေးတယောက်ကတငယ်ချင်းမပါရင်ตาလည်းမလိုက်ဘူးထိုစကားကိုအဖွားကြီးကလည်းအေးငါမြင်မပါရင်ငါလည်းမလိုက်ဘူးစင်းမယ်ဒါကိုဆရာဝန်ကပါအေးလီဗျာအဖေါ်မသွားရင်တော့ကျွန်တော်လည်းအားလုံးကားပေါ်ကပြန်စင်းတော့ခင်လဲမျက်လုံးပြူပြီးတော့ဟင်ဒါဆိုဂျိုလီငါဂျိုလီလေးဆိုကအောင်ထက်ပဲလှည့်၍ကိုအောင်ထက်ခင်အောင်ထက်ရောင်ပြီးပြန်ထူသည်အားလုံးကားပေါ်တင်လိုက်သွားမယ်အေးကောင်းပါပြီကောင်းပါပြီအားလုံးကားပေါ်ပြန်တဲကြပါခင်ဗျာကားပေါ်ပြန်တက်ကြပါကျွန်တော်စကားမသွားလို့တောင်းပန်ပါတယ်ဗျာမတက်သာသည့်အစုံအားလုံးကားပေါ်ပြန်တွန်းတင်လိုက်ရသည်အားလုံးစုံတော့ဒရိုက်ဘာခုံပေါ်တက်ထိုင်ပြီးတော့ကဲလူစုံပြီနော်လူစုံပြီဆိုသွားပြီဆိုကကားကိုမောင်းထွက်လိုက်ရသည်ကားမောင်းနေရင်ကမှစဉ်းစားမိသည်အေးဟန်နီမွန်းသွားမှာကငါနဲ့ခင်နဲ့ရောင်ခင်ကသူချစ်တဲ့ဂျိုလီနေမကောင်းလို့ဆရာဝန်ခေါ်တယ်ဆရာဝန်ကသူ့အဖွားစိတ်မချရလို့အဖွားခေါ်တယ်အဖွားကချစ်လို့သူ့မီးကိုခေါ်တယ်။သူ့မီးကအပေါင်းသေးမရှိလို့တငယ်ချင်းခေါ်တယ်။တငယ်ချင်းကစိတ်မချရလို့မိဘကလိုက်လာတယ်။ဟန်နီမွန်းထွက်တာက2ရောင်။
အပူပါလာတာက6ရောင်အောက်မလီဘလူဖြစ်တာပါလေသူ့ဘာသာသူပင်မစင်းစားတတ်တော့ဘာဖြစ်လို့လူဒီလောက်ပါလာပါလေချောင်းချောင်းကြီးကြီးအိတ်လိမ်ပြီးတွားလို့ရသည့်ကားကပင်ချက်လူလူဖြစ်နေပြီသူစဉ်းစားနေစင်မှာပဲကားစရာကားစရာရှင်နာခဏရက်ဗျာဘာကွာကလေးဖေရဲ့စကားကြတော့အောင်ထက်ကြောင်သွားသေးဤကလေးဖေကလက်ညှိုးညွန့်ရင်းနဲ့အဲ့ဒီရက်ွက်ယုံနာမှာခဏရက်လေဗျာအော်ဟုတ်ကဲ့ဆိုကဘူးမတိဘမတိနဲ့ကားကိုဘေးနာထိုးရက်လိုက်သည်ကလေးဖေကကားတကားကိုစွဲဖွင့်ပြီးတော့မင်းနိုင်ရေးပြီးပြီလားဟိသူ့အော်တန်ကိုယုံထဲမှလဲပြီးပြီကိုကျော်စိုးရေးပြီးပြီခဏစားစားရက်တစ်ခုပြောင်းနေလို့လာပြီဗျာတိတ်မကြပါဘူးယုံထဲကအင်ကြီးအဖြူနဲ့လူငယ်တယောက်ကောက်ကြည့်ကောက်ကြည့်နဲ့ပြေးထွက်လာတယ်။ထိုသူလဲကားပေါ်ဝုန်းကနေပြေးတက်လာပြီးတော့ခမရအတွက်စာရွက်တွေရှာနေရတာဗျာကိုကျော်စုရ။ကဲသွားလို့ရပြီဆိုကကားတကားကိုဂျိုင်းကနေဆွဲပေးလိုက်တော့ဟင်ဒါကအောင်ထက်ကထအော်သည်။ထိုသူကခက်အေးအေးပင်ကျင်တော့လားမင်းနိုင်လေဗျာယုံစည်ရေး။ဟေးယုံစည်ရေးကဘာကိစ္စဟန်နီမွန်ကားပေါ်တက်လာရတာလေဗျာ။အောင်ထက်အမေးကိုကလေးဖေကြောစိုးကကျွန်တော်ကရက်ွက်ထဲရိုက်မှုဖြစ်ထားတာလေဗျာဒါကြောင့်ယုံမှာနေ့စဉ်ကောင်းမွန်စွာနေထိုင်ကြောင်းခံဝင်ထိုးထားရတာအဲ့ရီတော့အခုလိုခရီးထွက်မယ်ဆိုတော့ယုံမှာနေ့စဉ်ခံဝင်မထိုးနိုင်ဘူးလေဗျာဒါကြောင့်နားလည်မှုယူပြီးတော့ယုံစည်ရေးပါအနီးကပ်ခေါ်ထားတာကောင်းမွန်စွာနေထိုင်နေကြောင်းလက်မှတ်ထိုးသွားမှာလေဗျာကြောစိုးစကားကြောင့်အောင်ထက်မျက်လုံးပြူသွားပြီးတော့ဟာဒါဆိုလေယုံစည်ရေးခေါ်ပြီးကို့ဘာသာကိုနေခဲ့လေဗျာသူစကားကိုယုံစည်ရေးမင်းနိုင်ကတင်းသွားပြီးတော့အောင်မဲခမရကကျုပ်ကိုမောင်းချနေရလားဒါဆိုလေရတယ်လေဗျာကျုပ်မလိုက်ဘူးသူစကားကိုကြော်စိုးကပါဟာမင်းမလိုက်ရင်ငါလဲလိုက်လို့ရမလားကွာမင်းကလည်းငါလဲစင်းမယ်အောင်ထက်ရင်ချောင်သွား၏ဒါကိုကြော်စိုးမိမမတ်ပြုံးကြီးကလည်းကိုကျော်စိုးရှင်းစင်းသွားရင်ကျမကစိတ်ချမဲထင်လို့လားရှင်ကျမမရှိတော့တောင်းကျဲနေရင်ဘယ်နဲ့လုံမလဲကျမလဲစင်းမယ်မပြုံးဤပါစင်းသွား၏အောင်ထက်ပို၍ပြုံးသွားသည်ဒါကိုသူတို့ရဲ့သားမောင်ထွေးကပါမိမိမလိုက်ရင်ตาလဲလိုက်တော့စင်းမယ်မောင်ထွေးစကားကိုမောင်လက်ကလည်းတငယ်ချင်းမင်းမလိုက်ရင်ငါပြင်းနေကွာငါလဲစင်းမယ်အောင်ထက်ပြုံးနေရမှမျက်လုံးပြန်ပြူရသည်ဒါကိုအဖွားကြီးကလည်းမောင်လက်စင်းရင်အဖွားလဲစင်းမယ်မင်းကိုစိတ်မချဘူး။ဩအဖွားစင်းရင်ကျွန်တော်လဲစင်း။အားလုံးစကားကြတော့အောင်ထက်မျက်လုံးပြူမဆုံးခင်ခင်းကကိုအောင်ထက်ထိုအတန်ကြားသည်နဲ့အောင်ထက်ရဲ့နှုတ်မှလဲ။ကဲအားလုံးတဲ့။အားလုံးကကောက်ကြည့်ကောက်ကြည့်နဲ့ခိုးရရင်ကားပေါ်ပြန်တက်လာကြသည်။အောင်ထက်ကဘာမှစက်မပြောတော့ပဲကားကိုစောင့်မောင်းထွက်လိုက်သည်။ဟဲ့ဖြည်းဖြည်းတသာလှုပ်ပါကွယ်။တကယ်တည်းစိတ်ဆိုးပြီးဆင်းလိုက်ရမှဖြစ်။အောင်ထက်ကားကိုအချိန်ပြန်လျှော့မောင်းပေးရသည်ဘသူကမှလည်းစိတ်မပီးဆိုရင်အတွဲလိုက်ကြီးဆိုတော့စိတ်ဆိုးပြီးစင်းစွာရင်သူ့ရဲ့ပူပူနွေးနွေးမိမခင်မာပါသွားလိမ့်မည်ထို့ကြောင့်ကားကိုညင်ညင်သာသာပင်မောင်းနှင်ပေးလိုက်ရသည်ကားနောက်ခန်းမှလည်းလူတွေကကြံ့ညံ့နေပြီပထမအစီအစဉ်ကဒီကားကြီးယူလာရခြင်းမှာကားမောင်း၍ပင်မန်းလျင်ရောက်သည့်နေရာကားထိုးရွက်၍နာနာနေနေနေရန်စီစဉ်ခဲ့ခြင်းဖြစ်၏ယခုတော့စိတ်ကူးထားသည်နဲ့တခြားစီမှတကယ်တခြားစီကားစရာကြီးကားစရာရှေ့မှာခဏရက်ရုံစည်ရင်မင်းနိုင်မှလက်တို့ပြောနေ၍အောင်ထက်လဲကြောင်ပြီးဟင်ဘာလဲဘာလို့ရက်ရမှာလဲဩခမရကလဲရက်ဆိုရက်ပေါ့ဗျာအရေးကြီးလို့ပေါ့ဗျာဩဟုတ်ကဲ့အောင်ထက်လဲကျမ်းမာရေးကိစ္စမှတ်ပြီးကားကိုအရှင်လျှော့လိုက်သည်ကားစရာကားကိုတစ်ပင်နဲ့ကွဲရက်လိုက်ဩဟုတ်ကဲ့အောင်ထက်ဦးကြောင်ကြောင်နဲ့မင်းနိုင်ညွန့်ပြရာရက်လိုက်သည်ကားရက်လိုက်သည်နဲ့မင်းနိုင်ကကောက်ကြည့်ကောက်ကြည့်နဲ့ပြေးစင်ကခဏဆောင်နော်အခုပဲပြန်လာခဲ့မယ်ဟာဟိတ်ကောင်မင်းနိုင်မင်းမလာရင်ငါလိုက်လာမှာနော်အကြီးရဲ့ကြော်စိုးကတမောင်ဒီကြတဲ့ပြုံးဤကလည်းရှင်မသွားရဘူးနော်ကိုကြော်စိုးဒါကမင်းနိုင်ကအာခဏလေးဆောင်ပါစုဗျာစုကကောက်ကြည့်ကောက်ကြည့်နဲ့လုံနေအောင်ပြေးချသွားသည်မင်းနိုင်ကတစ်ပင်နောက်မှနေ၍အကြော်တဲကိုချောင်းနေသည်အကြော်တဲတွင်တော့အကြော်ကြော်နေသောထိုစဉ်ခွေးသားလေးခဲနှင့်အချခံရသောအတန်သ
ตู้นุ่งมาถอยลาดีโทรแทนจ้าดีเนี่ยอาจจะเดินมาได้ยากกางเท้าลาดีโบดีจ้าดีเอ็มไม่ไหนก็ถ้าออกไล่ดีโทรแทนเจ้าอาจจะเดินมาอลาบินท่าดูกะไม่มีแต่มีอาจจะปุ่ยยาลิสิลูตัวบุไลโอเมนอสูกะแผ่นเช่นสวยกะพอท่าตัวอัฐกุลีกูเก้ามอยู่ไล่ดีปีน่าลงในอย่างบีจ้าตัวรอดีเฮ้เฮ้บูดูมาอาจจะบุเมสูบีแผ่นเนี่ยอัฐกุลีตัวร่ารู้ นี่จะรีก้าเป็นมาเร็วเหรอตัวเอ็มเอ็มเอ็มกูปูดูสุดดูกะไปไอเทมมาเทถ่าเรมิมิตัวบีตัวบีเฮ้ไปตัวร่ารู้แต่มีไอ้ยาเขายิ่งมาสายยิ่งเขยเรมิเอริซาพับบีมาแต่มีเลนเอาไล่ด่าดีเนาะตัวบีตัวบีตัวจะก้ากูตัวเอ็มเอ็มกูยังลงอยู่บีร์เฮ้ไอ้ยาเขายิ่งมาสายยิ่งถ่าเรเฮ้นิ่งหันเลนเอาไล่เดเฮ้เลี้ยวจ้าบ่าวเลี้ยวจ้าบ่าว กูมีอะไรปูดูเลี้ยงเอาไล่ลูเร่เลี้ยวจ้าบ่าวโอ้เดี๋ยวมีสูญเงินตัวดีปูดูก็เล่นไม่จีรอได้ไม่จ้าบ่าก็จีก็จีเนี่ยเปลี่ยนดีจ้าลายตัวเดอตัวเดียวเทมเอาฮะไปเลยฮะอาลงอาเด้งกงฮาวบาดีก้าบอกก็บีดวารงก็ตัวเดียวเทพี่ตัวเล่เปลี่ยนบีลาโร่เราได้ยาวบาลาดี ตู้หน้ามาอาเท่าเดียวอยู่อยู่ยี่ไหลลาโตไม่มาอยู่เดียวลาบูดูก้าบอกมีเด็กก้าบอกมีเด็กเฮ้ในยาวโลก้าบอกเหล่านี้อย่างยี่เดียลาโรอ่างเท่าดามก้าอาลงอ่ะอาเดนียาดีไม่ไหนก้าจะกูปุยเนี่ยก้าเสียมามามีมีมาเฮ้โอเอเอไม่ไหนจะก้าจะอ่างเท่าเลยจังดาวดาวเนี่ยก้ากูมองถอยไหลยาดี น้ำมาก้ามองในยีเน่ตรียาบีโร่นี่นี่จะบ่าวด่าด่าก้าไปลูบีด่าเลยไม่ไหนก้าคุยยีเน่โอ้ไม่มาคุยลาลาลีบีอ่ะบ้ากว่าเอามาลีโต้เฮ้ดีบ่าวบีโอ้แต่เนี่ยดูเอาเถอะก้ากูไปรีสเอาอุ้มลีเอ็ดตาพี่ตัวใหญ่ก้ายามาอันนั่งเล็บบีอันอ่อนจีเน่เฮ้ไปลูตู้เย่เมื่อกูไม่ไหนก้า ไปเพียงเพียงเย่บีโร่โอ้เจ้าน้องลีไม่มาเวงคู่ลาลีบีฮอรี่จีดูปูดูดูเลกุลีตัวลูซูเต็กซูราเบจีเล่มาช่วยเนี่ยตุ้มยากูคู่เร่ฮูกาเลจีนูบีเลดีนูนูเน่เทกูทูดีเร่ถ้ากูเอาเทกาดามยังลงบิวตัวบีโร่ฮะเอเอวิลูโร่ลูลูไม่อยากอุลีบีฮะถ้ากูงารูบาดาลูลูเล่เล่เอาเทจะก้ามาส่งไลปูดูกะท้าบีโร่ กูไม่ไหนเสียงเอลี่เบียบูดูบูดูก็ขาดทั้งบีโร่เสียงเบียวโร่เสียงใบมาเรซูอะกูไปลูบีด่าเลยจะมาก็เอ็มมาเชื่อมวยมิมลาเล่มวยมิมลาอะจะจะซาลาลาเนาะเจ้ากูมีสาวทูจีบูมาเบียวเน่เดจีเอ็นเอาใจดำมาบูอะกูเสียงคุยเอาไล่มิมาเบ่บ้ามาฮูเดดไรบายเอ็นยูนีนากูมาแค่ไหนมุลีเอวีโร่จะมาเอ็มเอจะมาเบียเม่เสียงเม่ด่าเบ่ ปูดูจะก้ากูไม่ไหนก็ไม่ลงผิวบิดอฮะปูดูปูดูสิ่งกูเลยใช่ไหมเอ้ไม่ไหนสิ่งจ้าจูเลยใช่ไหมกูจ้าจูสิ่งกูใส่จ้าไม่ถึงละเปลี่ยนเลยใช่ไหมไม่มีสิ่งตาเลยใช่ไหมตาตั้งเอจินสิ่งตาเลยใช่ไหมโอ้ตาสิ่งพ่อเลยใช่ไหมเอ้พ่อสิ่งนักสู้หน่อยเลยกูเอาเถอะเก้อาลงเปลี่ยนเถอะมาไหม อาลงก้าบอกเปลี่ยนใจจ้าอีถ้ากูร้องยงสิ่งไม่ไหนก็ฮู้ก้ามองหน้ากูอังเทสุล่ะเอ้สกับเบี้ยเสียงเชียงเบี้ยเจ้าบูดูลีน่าจะก้าใส่กาวลูกาโร่ขมยาไม่รวยอุ้มแม่อังเทก้าเดินตัวบีโร่เก้พาลูกเชียงเลี้ยเบี้ยเจ้าสุก้าเนี่ยน่าพยูพยันเน่เจ้าก้าบอกก้าเสียงตัวมาบ่เบี้ยขมยากันเลยไม่สิ่งงานเลยเอาไหมตู้สิ่งลูกบีไม่เมล่ะตาเล่ไรไหม แกอาลงใจจ่ออ่างเท่ากันยาโอ้ยาชาบยังแกอาลงยิ่งยิ่งยุ่งเนี่ยใครยิ่งเป็นใจจ่าไหมอาลงอ่ะคิดได้รู้อดันได้ด้วยกาลีกูเล่เอาไว้บีเล่มาสิอูดีไล่ดีกาลีก้าเอาไว้บีเล่โมเอเชียมันมันบีนี่ดีก้าวด้วยเนาะไม่ยิ่งมาด้วยนายโดฮันนีมูนลุ่มยาไล่บาลาเลยดีเชมยี่เชมยี่บาสิเจ้าเล่เชมยี่บาสิ เจ้าหนูบูดูเลยเชื่อมีบ้าสิเจ้าหนูรู้เนี่ยกว่ากลีเวเชื่อมีบ้าสิไม่นานเย่แต่สุจิกาจะพี่ยังจะเนี่ยได้
บ่ว่าเสียสีกะลีมาเยยินสีเมียตุยยาบาซีเจนันมวยตอปู่ดูเลแลมาซีตั๋วลูซอเยแลมะจูตุเมียกูคู่เดแน่หยอกแท้กั่วปี้จีญูเนจาอีเฮ้ลูปู่ล้นลุเอกอนตินไปซะมาเปียวติยะดาเลุบไปยาชะติเฮ้ลูขะเมียกาบ่มาอะทุกะมะบ่าวล่ะจาร่ออ่องแท้มะเปียวเนเคมาตินลายี အထူးကန်းလိုချင်ရင်လမ်းဘေးစင်ပြီးချုံပုတ်ထဲဝင်နေကြတကယ်ဖြစ်နေလိုက်ကြတာဒါကိုတော့မင်းနိုင်ကမျက်နာပြောင်ပြီးတော့ချုံပုတ်ကအဲကုန်မရလို့ပေါ်ပြလှုပ်ဆန်းပါဗျာခုနှစ်ထောင်ပေးမယ်လေဗျာအထူးကန်းလေကြာတော့နဘေးနာကကြော်စိုးပါတင်းလာသည်ဟဲ့ကောင်မင်းပါဇက်ပိတ်ရင်ပိတ်မပိတ်ရင်ငါအမှုနှမှုစာလက်မှတ်ထိုးပြီးတော့မယ်နော်ထိုတော့မှမင်းနိုင်လေဦးကြောင်ကြောင်အမူအရာနဲ့ငြိမ်တော့သည် တို့တော့နှုတ်ကတော့ချမ်းမြေချမ်းမြေပါစေချမ်းမြေချမ်းမြေပါစေကျွန်တော်လည်းချမ်းမြေပါစေပူတူလည်းချမ်းမြေပါစေကျွန်တော်တို့နှစ်ယောက်ကွက်ကွက်ကလေးချမ်းမြေပါစေကားလေးကအချိန်မှန်မှန်ရွေနေစေကိုကလေတစ်ချက်ခုတ်သုံးချက်ပြတ်လှုပ်ထားတာလေသိရမဟုတ်လားရုံးစရီးမင်းနိုင်ရဲ့ချောချောချွဲချွဲအတန်ကြီးကကြာနေရသည်ပူတူလေးကိုလည်းခု တခါတည်းသူများစရိတ်နဲ့တနိုင်ငံလုံးဟန်နီမွန်လဲထွဲ့ပြန်လာချိန်မိပါရိစီတခါတည်းပြန်အပ်ပေါ့ဟုတ်ဘူးလားသူစကားကိုပူတူးကလေသူကတိတ်ညံကောင်းနေတိလားသူများစရိတ်နဲ့တနိုင်ငံလုံးခရီးထွက်နိုင်အောင်လုပ်နိုင်နေသူတို့ကသာတူတူပြောနေတာကားတစ်စီးလုံးကအတိုင်းသာကြာနေရသည်ငတုံငတုံလက်ညှိုးအတူထူ၍ပြောသေး၏ပြီးနောက်အတန်တူတူနဲ့ အဲ့ဒါဘယ်ငတုံးလဲရင်ကာမောင်းနေတဲ့လူလေမယုံရင်ငုတ်ပြမယ်ကြည်နေထိုသူစုကမတ်တရက်၍ကားစရာကြီးထမင်းစားမယ်ဟိနီးစရာကားရက်စံမင်းနိုင်စကားကိုအောင်ထက်ကကြားတော်လေတောင်တွင်းကြီးရောက်မှရက်ဖို့လှုပ်ထားတာအခုတော့မရက်သေးဘူးဒါကိုမင်းနိုင်ကစိတ်ဆိုးဟန်နေအာရက်ပါဆိုနေဗျကျုပ်ပူတူလေးကထမင်းစားနေပြီဗျပူတူလေးမှာအစာရင်ရှိတယ် မရရင်ကျုပ်တို့စင်းတော့မှာနော်ကိုလေဘာမှမတတ်နိုင်နော်တယောက်ယောက်စင်းသည်နှင့်အတွဲလိုက်ကြီးစင်းသွားမှသူ့ဒုက္ခရောက်နေရအောင်ကြီးထို့ကြောင့်နီးစက်ရာဆိုင်တစ်ဆိုင်မှသာရက်ပြီးလိုက်ရည်မင်းနိုင်ကခက်တီတီစင်းသွားပြီးတော့ဟေးဒီဆိုင်မှာရှိတာတွေအကုန်ချဟိဗိုက်စာနေပြီစပါမယ်မသိရင်သူကပဲအလူရှင်လူလူနဲ့အတန်ကြဲကြဲဩကာစပွဲထိတ်နေရတွင်သွားထိုင်သည်လာပူတူလေးကုနာလာထိုင် နှစ်ယောက်သာပူကတ်ထိုင်သည်တိတ်မကြပါဆိုင်ကားလဲပြောသည်အတိုင်းလှုပ်သည်ဆိုင်တွင်းမှာရှိသည်များအားလုံးတကယ်လာချသည်ဟင်းခွက်တွေကိုဒီဘက်ရွှေ့ဟိရှိသည်များဟင်းခွက်များသူတို့ဘက်သာစုပုံထားတော့အောင်းထက်ကတင်းသွားသည်ဟိတ်ကောင်ယုံစည်မင်းတယောက်တည်းထမင်းစားမှာမဟုတ်ဘူးကွာအားလုံးစားမှာဒီဘက်ကိုမျှချမင်းနိုင်ကမျက်မှောင်ကျုပ်ရင်းနဲ့ဟိတ်လူစကားကိုကောင်းကောင်းပြောလေထပြန်လိုက်မယ်နော် အောင်ထဲဘာမှမပြောတာတော့ခင့်ကိုကြည့်တော့လေမျက်နာကမကောင်းနေမကောင်းတော့သူ့ကြောင့်မှဂျိုလီကိုသာပွတ်တတ်နေသည်ပူတူလေးစားအမနာနဲ့နော်ကိုကြွေးတာအိုးကိုလဲစားပါပူတူလဲကြွေးတာအောက်မှာသူတို့ကသူတို့အပြန်လန်တွေကျေးဇူးရှိနေကြတာအောင်ထဲနဲ့ခင်ကတော့ထမင်းမစားသေး၍တို့ထီတို့ထီသာစားနိုင်ကျန်သူများကတော့အလူအိမ်ရောက်သည့်အတိုင်းတပြောတပါဟေး ကျဲတဲ့မြေကုန်ပြီလားထက်ချပါအောင်ကွာဂရင်းလိုက်လို့နှစ်ပွဲလှုပ်လိုက်ဟိငါသားအတွက်ပါတပွဲအောင်ထဲသူတို့တွေကိုကြည့်၍စိတ်ပြက်နေကြသည်ဒီကြောင်ကြောင့်ဒီလူတွေပါလာတာဒီကိစ္စဘယ်လိုဖြေရှင်းရပါဟုစိတ်ထဲကြိတ်တွေးနေမိသည်အေးလေလူကဒီထက်တော့ပိုစရာမရှိတော့ပါဘူးဟုသာတွေးရင်းနဲ့စိတ်ဖြေနေရ၏စာပြီးရင်သွားကြမယ်ဟိခရီးကရှိတော့အမြန်သွားမှာကောင်းမယ် မင်းနိုင်ကဦးဆောင်ပါသည်ပက်ဆန်ရှင်းတော့အောင်ထက်ကရှင်းရ၏ကားလေးကတရိပ်ရိပ်နဲ့ပြေးနေသည်ကားစရာအဲကုန်လေးတင်စမ်းမှာပူလုံးလို့ပြောသည့်အတိုင်းလှုပ်ပေးရသည်တော်ကြာစိတ်ဆိုးသွားမှဖြင့်ကားလေးကလည်းလူများပြီမှကြက်ညက်နေပြီကိုလူဝိတ်ကများ၍ကားကိုဖြင်းချင်းစွာမောင်းနေနေရလေသည်အောင်ထက်တက်ပြင်းကိုချမိသည်ဤမြလောက်လူပါလာတာကိုစိတ်အေးရမည်အနေထား ကိုကျော်စုဟိုဘက်နေနေတို့ဗျာကျုပ်ဘူးတူလေးကအိတ်ငိုက်လို့ဗျ
तू जगा को जो सो का ले नन्ने मामा ने ए ngा ले ऐ ngai नी बी ले क्वा ngा ने ला ऐ खाइ लाइ बा ला थू जगा ले जा यो पुदु म्यना मे जा दवा बी रो ए को मे नाइ ची सन शिन तंगे जिन आमना शा मजु ब्यो ये लाइ दा लू को ट्वे या लू ने श्याव ऐ नी रे असा मन नी ला पसन बी मा एली याव नाव याव गों मी दा को मे नाइ गा ले दी मा को जो सो खम्या जगा को सिन यिन ब्यो तचा हा दी खान यिन दी खान मे नो चौ बुदु ठी यिन नो चौ गा मखान मु ब्या औ मा मखान यिन बा लौ छिन ले ब्यो अखु ब्यो ली मखान मु लु बे ब्यो दा को लौ छिन ना मा म ब्यो दा को तू गा ले सैत जी बे तुरु बादा तुरु पोए फि नि जा देई दी औसु को बलो नी ने मौं छा के या मी को तू सिन सा नि मी दी तू सिन सा लो म सोंग गिन तू गा को वी गने चो देत ला दो गा नसी हा बा ले हा भारी दिलो ये जी निया ले तू जगा म सोंग मी ठो गा नसी लों गा तू गा शी पे या लाई जा दी तू ले यांग बी गा को या लाई या दी भारी फि निया ले हा तुरु जोंग नि रोंग मा बे गा बों मा सिन ला दो लु देसु लेथे मा ले दौड़ी धारी ने ठोदु म्या को मिन दी ने मे नाइन खो ला दो पुदु मा हे फेफे रो मेमी रो लाई ला बी दुखा बे दुखा बे मे नाइन गा खाव ठोंग जी बी रो हा को भी ने को मी ले बा ला रे तवा बी तवा बा बी नयाव लोंग गा अखिन नाइ प्या निया वे नी जा दी लुजी नयाव गा अछि ठ्वै ला बी रो हे दी गा बो मा मे नाइन ने पुदु बा ला ला तुरु सगा को औं ठक गा ले का नाव ब्यान जी दी मे नाइन गा म ब्यो यान बजट मा लन्यू टट बी रो शु गने लौ दी औं ठक गा अछि ब्यान ले बी रो हो मा वे नी रे नयाव को ब्यो दा थिन ने मे नाइन यो पुदु बा काउ न बान जी दवा ई हा तवा बी मी बी ने टू रे ओ मी नी बा बी सो मा लुजी म्या गा का दगा को दोसा रे जी ने सोए फ्वइन लाइ दी नयाव दा गा खू रु खू रे ने क्वट दी हि မိုက်လိုက်တဲ့သမီးရဝဒစည်ရီကိုမှလင်းတော်ခြင်းနဲ့ဟုတ်လားလာခေစံအောက်မှာမိဘကမြင့်စေခြင်းလို့ရဝဒယုံအပ်တာမြင့်နေဆိုပြီးတော့အကျော်တဲတဲ့ခုံချခဲ့တယ်ကောင်လာခေစံနှစ်ဖက်မိဘများကနှစ်ယောက်ကိုဆွဲချသည်အဖေအဲ့ဒီလိုမလုပ်နဲ့ဗျကျွန်တော်တို့ကချစ်လို့ခူလာတာအောက်မှာဘာချစ်လို့လဲဒီအကျော်တယ်မကူများအကျော်တယ်မအကျော်တယ်မလို့မပြောပါနဲ့ဗျကျုပ်တို့ကကစုံရွယ်လေရောင်းပါသေးရဲ့เอ้กะซ้องจ่อเตมากูเมียเฮ้เอรี่ลูขอราแลไม่ใจกูจุ๊ดตะมี้กูจุ๊ดกะอจ่อย้อมบิเมฉีมวยมี้มะหลองแลมวยมี้มะหลองท่าราออมมาอจ่อย้อมบิฉีมวยมี้มะหลองแลมวยมี้มะหลองท่ายะอออจ่อบะลูจ่อมาเลโอกวาย้อมมากูปองจาญ่บีแท่ทู้ดะลูจ่อราบ้อกวาดาซูเบยมวยมี้หลองแลซินดาตาจีโออะมายนี้ดูฉีมวยมี้มะหลองแลมวยมี้มะหลองยินต่อบีลิออมเมငုတ်စည်းမကူမြား။ဩဒီလိုဆိုဟိုကောင်မလာစမ်း။ငါကစိန်ကောင်နဲ့ပေးစားမကူမြင့်နယ်ထင်ပြီးတော့ရုံးပြတာနဲ့ခိုးရလိုက်တာပေါ့လေ။စင်းခဲ့စမ်းနင့်ကိုအရှင်မထားဘူး။မေမေတို့ဖေဖေတို့အဲ့လိုမလုပ်ပါနဲ့နော်။တမီးတို့ချစ်လို့ခိုးရလိုက်လာတာ။အောင်မေချစ်လို့ခိုးရလိုက်တယ်ဟုတ်လား။ရေစေးပြီးအဲ့လေမျက်နာလေးရေစေးပြီးအိမ်မော်ပြန်နေထိုင်ရင်အကောင်းမေ။အောင်မနင်တို့မိန်းကလေးရှင်ကတော့ရည်စည်နေအောင်ပဲတို့ယောက်ျားလေးရှင်ကလုံကြီးနဲ့တုတ်လိုက်ရုံနဲ့ပြောင်နေဟဲ့ဟေးဘာပြောတာလဲဩမျက်နာပြောပါလေကဲပြောနေကြတယ်လာခေစံငါမျက်နာကိုဆွဲပြစ်လိုက်မယ်ကောင်မအစစ်မရှိတဲ့ကောင်တွေများလိုက်ပြေးရတယ်လူဟေးမင်းတို့အဲ့လိုမပြောနဲ့ပြောတော့ဘာဖြစ်လဲသူတို့ချင်းချင်းညှိနေသေးနောက်မှတရိယာပြီးတော့အေးမင်းတို့ခိုးပြီးရအောင်ပက်ဆက်ကဘဲကားရလေရုံရှိတန်ရှင်းရေးလုပ်ပြီးဆက်ရေးလုပ်နေတဲ့ကောင်ကဘဲကားပက်ဆက်ရပြီးဒီကားနဲ့ပါလာရတာလေအားလုံးကောင်းတွေကအောင်ထက်ပဲပြန်လှည့်သွားသည်သူခေါ်လာတာပါနဖက်မိဘများကလည်းတင်းသွားပြီးတော့ဟဲ့လူခမရဘာလို့သူတို့ကိုခေါ်လာတာလဲခမရတမင်သက်သက်ဒီလိုဖြစ်အောင်လှုပ်တာပေါ့လေသူတို့စကားကြောင့်အောင်ထက်မျက်လုံးပြူးသွားကဟင်ကျွန်တော်သူတို့ကိုမခေါ်ပါဘူးဗျနဖက်မိဘများကပိုး၍စိတ်ဆိုးသွားပြီးတော့ဒါဆိုဘသူခေါ်တာလဲกว่าဤသူတို့ပြောတော့မခေါ်ဘူးဆိုမင်းနိုင်ကမျက်လွှာလေးချပြီးတော့ပူတူးကိုကျွန်တော်ခေါ်လာတာပါဒါဆိုမင်းကိုဘသူကဒီကားပေါ်ခေါ်လာတာလဲကြော်စိုးကရှေ့ထွက်လာပြီးတော့သူ့ကိုကျွန်တော်ခေါ်လာတာပါကျွန်တော်ကရုံးမှာနေစဉ်ခံဝင်ထိုးเสียရရှိတာနဲ့
tu gu jeno ko la ra ba. Tu miya ne ma song yu mi ba miya ga. Da zo mi gu badu ko la ra le. Yo yi ga miya long gale gale ne. Jema ko la ra ba. Jema ka yi tuya ma su ro tu gu sing mi sha lu li. Da zo ni gu yo badu ga ko ra le. Ho li jema da gu tu dung e jing ga ko lu e ra li. Da pin ni da gu badu ko ra le. A po a mi ba gu. Tu ga po ma ba yin bin lu maung thui gu ko lai da ba. Dapin, apa aku kaya? Jeno kora apa ya? Jeno ka perisian siapa ma? Di jang li ni makan lu lay la lali. Apa yang masuk nain di yui? Luji mian ka buyui di nadi. Kaya dapin, eh apa tu jang le? Cuma jang macin, cuma tu gu ni makan lu ko la la. Alam mian mang jauh gini. Jang ma bin zaman zaman lu pi ni lagu. Dapin, ni gu ya apa tu ko la le? Kena orang tu gu lenyu adu li tu biro. Jema yaga ga hani mon chua me su bi jema gu kho la la li. A long ji ga ang te bo jia gong bian yi. U jang jang pin li do ang te mien na mien no a ji jie bao gui ga. He, min piyo do ma kho ge wu su. A hu dan su a long gu min kho ge da bo, ho la. Tu a mi gu ang te ga li u jang jang ne. A, jeno tu ru gu ma kho ge wu li bia. Jeno ka jeno mi ma de ya gui kho la li. Kengale, amu bami itu juga, piha piha dalamnya. He, cemale turu gu makau li, cemaga jang liwe kora. Dahu zomangale, cenole janggu gu lai lara li. Cenok kora ga, cenok apa ada yaute? Apa agale, hari mili maula gu kora bagwe. Taka mauthui gu kora, mauthui ga ame gu kora, ame ga main pibe kora, api ga mainai me kora. Menai le, pudu bekora. Pudu ga, to jaro gua, to jaro. Luji dia ga, ti makanai no be tau di. Apa sih dia ga, mau longsa gua kate, show tui ni di mahula. Beka sa bi pi si aman mati yo. Ke, eri yo, di ke sa belu si mle. Beka sa le, oh, beka sa ya mle. Ngada migo di gang kola re ke sa le. Alam ayong ga, pudu ru song tui si bi an yau tui. Nampak mewah kali, suela luela biar pihgoi. Hei, ngada migo ni dana, tabah madu nai mu, dah be? Aoma, tabah madu nai ya, ni nami ga belok jijen ni lule. Hei, ajo dongli gu, bermau juat dua biro, tani gu dah tang mewah nai na, kapal mang ngada mi besi ya. Aomeli, era mew biar mesuin, cew dah kali lemak li hoyo ne, tali pung mega bau bida. Hei, siapa boh hei, meling haragu. Aumali, ngah dama layna mahu buih, tenai ngalor dah jane layni jahra be, biasa aja lu. Ngah dami ga, bama layni amalu, weja nai mida. Aumali, bayar jodoh kugur dah tau ne, peduga weja lu lo. Pade mialun lu, siapa kemangkaran cuni ada, mata. Nida ga da, pasan mabe be tu mian ajo lusa jeni ya. Hei, lusa ram mahu bu, nida mi labu ya. Napa lunga le, bama da mahu da. Dapat gua dapat, tapi apa dunai, pilih ni jadi. Hei, di kau ni biza meza, kue mi pilih bi, biza me. Aw me, di lo kau meza, kue mi pilih bi me, kue deh kajalu. Hode, nenek leja ma, deh kasiye, gua kue ni biza me. Jaro, awak deh le di makanai no. Ke, kamyaru kisah memang si, jodoh le dua si asih dia, kamyaru gua masang nai mubia, dah be. Aung teh sekarang alam yang jahat lagi. Tahu betul ke? Apa itu miru? Belu bebio bebio demi karo. Kau minai aku, makui nai mu. Kau minai ni belai me. Dah be. Tahu minai kali. Hode. Tahu jenol le betul dah me. Apa itu niro biar malai nai mu. Naya orang ah biar dah niwi. Miba mian le aja yai kauin. Ada jama betul mungkin ah. Oh, di dah no ngada miru. Biar kalu me yai di dah no biar malu nai mu le. Eriyo? Hei, Eriyo ngale lai me. Hei, ang ta ka thako mi mada pye dwa ya di. Dago me na ye miba miya ka le. O, turu rong lai di yin, du le nige lu bhe pye me le. Doja du kwe ya ma, du thako du kuku lo lai ma pye. Dazu? O, dazu ngaro le lai ya ma bo. Ti bi. Ang ta ka tu na pu gu pyao ngane bian yai mi di. Pheza? Ngaru ajin kabo de me. Hei, kaga jian ni biha gu, bhegu de umale. Telu me ya yin, nauta gara zi ngabi, dhabi.
ငါတို့ကတော့လိုက်မှာပဲအောင်ထက်ဘာမှမတတ်နိုင်တော့သူမိမခင်ပဲညနေငယ်နေ့ပြန်ကြည့်သည်ပြီးနောက်မပြောချင်ပြောချင်ပုံစံနဲ့မိမခင်ကဝေ့ကြည့်သည်အောင်ထက်ကဒရွေးမြူချရင်းနဲ့စိတ်တော့မစိုးနဲ့ကွာခင်ကအောင်ထက်ကိုငေးကြည့်နေသည်မင်းကြောင့်မှဂျိုလီကိုလှွတ်ချလိုက်လို့မရဘူးလားဘာခင်ရဲ့အတန်ကျဲကျဲချက်ချင်းမျက်ရည်များဝိုင်းသွားပြီးတော့ရှင်ရှင်လူသိမ့်မှရှိသေးရဲ့လားယင်မဟုတ်မဟုတ်ဘူးလေကွာအောင်ထက်ဘလူရှင်းရမှန်းမသိတော့ခင်ကသာဒေါသရကြီးနဲ့ရှင်ကကျမသမီးနဲ့ကျမကိုရှင်ကွဲကွဲစီခြင်းနဲ့ဟုတ်လားမဟုတ်မဟုတ်ပါဘူးကွာရုတ်တရက်မှုအောင်ထက်လဲမရှင်းပြတတ်တော့တော်ပြီရှင်နဲ့ကျမခရီးမသွားတော့ဘူးဆိုကကားပေါ်ကကြောင်လေးပိုက်၍ခုံစင်းသွားလီတော့သည်ခင်ဟာခဏလေးမောင်းရှင်းပြလမ်းမပေါ်တို့အတင်းပြေးလိုက်ရသည်မလိုက်လို့လည်းမဖြစ်ခင်းနောက်ကကြောင်စရာဝင်ကြောင်စရာဝင်နောက်ကသူ့အဖွာသူ့အဖွာနောက်ကသူ့မြီးသူ့မြီးဘေးမှာသူ့မြီးတငယ်ချင်းတို့တငယ်ချင်းနောက်မှာမိဘနှစ်ပါးမိဘနှစ်ပါးနောက်မှာမင်းနိုင်မင်းနိုင်နောက်မှာပူတူပူတူနောက်မှာသူတို့တွေရဲ့မိဘများကားထဲမှာသူတယောက်ထဲထိုင်နေလို့မှမဖြစ်တာထို့ကြောင့်ကားလေးကတရိပ်ရိပ်ပြေးနေစေသူတို့ရဲ့ကားနောက်တွင်လူမဆန်းလူထန်ငားလာရတော့ကားတစီခင်ကိုကြည့်တော့လေကြည်ကြည်လင်းလင်းခင်ကအောင်ထက်ဖက်လဲရင်းနဲ့မန္တလေးရောက်မှတမျိုးစီစဉ်ကြတာပေါ့နော်အောင်ထက်တက်ပြင်းချမိသည်အရှင်နေကမလှုပ်တာမလွန့်တာအခြေနေနှစ်ယောက်ထဲထွက်လာမှကားနှစ်စီးသာလူကပါလာပြီကိုခင်ကလည်းသူ့ကြောင့်အတွက်နောင်တအနှင်းငယ်ရနေပုံရည်။ကြောင်လေးကိုကြည်လိုက်အောင်ထက်ကိုကြည်လိုက်နဲ့ကလဲကလဲဖြစ်နေရသည်။အောင်ထက်ကတပြင်းချရင်းနဲ့တို့ဟန်နီမွန်ခရီးကဖယားနဲ့တရားနဲ့ဆိုတာမျိုးတကယ်ဖြစ်နေပြီ။ခင်ကမျက်လုံးပြူသွားပြီးတော့ဘာလို့လဲရင်အောင်ထက်ကပြုံးရင်းနဲ့စဉ်းစားကြည့်လေကွာ။တို့ခရီးကဖယားလည်းရောက်မင်းပြီးရင်တရားယုံလည်းရောက်အောင်ပါလေ။ဒါကြောင့်ဖယားနဲ့တရားနဲ့လို့ပြောတာအောင်ထက်အပြောကိုခင်ကပြုံးသွားသည်အထုပ်ဘိုးပြည်စုံနဲ့လူများကိုကြည့်၍တဲခုကန်မန်နေဂျာအံ့အားသင့်သွားသည်ခမရတို့လူတအုပ်တမကြီးနဲ့တဲခုကန်တခုတည်းမလို့ရနိုင်မလဲဗျာကိုယ်တိုင်ဆောက်ယူမှတဲလို့ရမယ်တဲခုကန်မန်နေဂျာကပြောသည်ပြောလေပြောစရာသူ့နောက်မှာကလူအုပ်ကြီးကနေမှမနေပဲကိုကဲအဲ့ပြီးတော့ဘယ်လိုလုပ်ကြမလဲအောင်ထက်ကခင်ကိုပြန်လှည့်၍မေးသည်ခင်ကစဉ်းစားရင်းနဲ့အင်းဒီအတိုင်းဆိုရင်တော့ဘယ်တဲခုကမ်းမှရမယ်မထင်ဘူးတခြားနည်းစီစဉ်မှာပဲဖြစ်တော့မယ်သူတို့စကားကိုမင်းနိုင်ကအမြန်စီစဉ်ရင်စီစဉ်ကျုပ်နဲ့ပူတူးကနားကျင်နေပြီဗျသူစကားကြားသည့်နဲ့ပူတူးမိဘများကအောက်မှာရဝတ္တပြတာကလူဘာဝလို့ငါသမီးနဲ့နားကျင်နေဆိုရသေးတယ်နင်းယုံနဲ့ဆိုငါသမီးမပြောနဲ့ငါတော့မရဘူးဒါကမင်းနိုင်တို့အမေကလည်းတစ်စကန်ထား၍အောင်မသူ့ရုပ်သူ့အရွယ်နဲ့လင်းငယ်ကလည်းနေလိုက်ခြင်းသည်ပြောကိုမပြောလိုက်ခြင်းဘူးဟဲ့ကောင်မဘာပြောရလဲငါအခုပါချလိုက်မယ်အောင်မခြာရဲ့ခြာကြည့်စမ်းပါစမ်းကြိုင်နဲ့ကြိုက်တဲ့နေရာစမ်းဘာလို့စမ်းရမှာလဲယွန်းစရာကြီးဟဲ့ကောင်မနင်းလွန်လာပြီနော်ကဲကဲတော်ကြပါတော့အချင်းဒီမကောင်း၍အောင်ထက်မှပင်ဝင်អော်လိုက်ရသည်ဒါတော့ပူတူးရဲ့အဖေကအောင်မဒီကောင်ကငါတို့အမျိုးလဲမဟုတ်ပဲနဲ့ဘာလို့ဝင်អော်နေရတာလဲဟုတ်သားပဲတို့အမျိုးလဲမဟုတ်ပဲဘာလို့လူစွာဝင်လုပ်နေရလဲသူတို့စကားများကြောင့်အောင်ထက်ကြောင်သွားသေးသည်ဟုတ်ပါရဲ့ဘာမှလဲမတော်ပဲဝင်អော်မိနေပြီနောက်မှသတိရပြီးတော့အမျိုးမဟုတ်လဲကြုတ်ခေါ်လာတာလीဗျာတိတ်ဆိုတိတ်အားလုံးကတိတ်ကုန်ကြီးထို့တော့အောင်ထက်လဲခေါင်းကုပ်ပြီးတော့ဒီမှာဒီလူအုံးနဲ့တဲဖို့ခိုးဖို့ဘယ်လိုလုပ်ရမှန်းမသိဖြစ်နေရတဲ့ကြားတဲ့ခမရတို့ကတမောက်အားလုံးကခေါင်းကုပ်ကုန်ကြီးအတန်ကြာမှမင်းနိုင်တို့အဖေဥဆောင်မှနေအောင်ကွာဒီမှာငါတို့ဘာကြီးကြောင်းနိုင်စရာတော့တပါရှိတယ်သူ့ကိုအကူကြီးတောင်းကြည့်ရင်ရမလားပဲထို့တော့မှအားလုံးတဲကြွကုန်ပြီးတော့အေးဟုတ်တယ်အဲ့ဒီအကြံမစိုးဖုန်းကြီးညောင်းဆိုတော့ကျဲလဲကျဲတယ်အားလုံးအတွက်နေစရာစားစရာရမှာပဲဟုတ်တယ်ဟိဖုန်းကြီးညောင်းမယ်သွားကြရအောင်ဇရာတော်ကိုခွင့်ပန်ပြီးနေကြရင်โอเคပဲဟိ
อาลงอ่ะได้ยงยงเนี่ยเต้กูแกมาเสียงพี่กูอินเต้กูแกมันนี่จ้าก็ตุลูกูจีบีรอเบิกันนี่คิดเบี้ยบีทวีลาจาร์เรมาดิวไอ้หนุ่มรีกูไม่เอาอีดูบิวยากูตั้งลาจาร์ลุยนซานามยาตะลงดัวร์เรียจาบาซีเป็นเรื่องเนี่ยพี่ยาบาลุยอาลงเสียรู้กูเวงกระโจดีเสียรู้ก็อีลี่เจ้ามาเบลุลุลลลเดจาบุสงกงการอบเชิดลูเวบกุย เต็มมาพี่อาลงอ่ะเล็กแค่ตัวเลยไม่ไหนก็เบบี้เวจีบีเดียวเสียรู้พี่ดีดีมาดีแต่แค่ลิมยามันชิวเลยตู้เย่บิวมือกูตู้เย่มวยตาพากินเป็นมันนี่ไหนเนาะเว่เดลี่งานเงินได้กูพนันเนี่ยท้าเปล่าเลยอะมาเกาหลีอยู่ไหมพออินจองลาบีอะทุกแห่งดาวนี่ดีเลยมาดีเห็นตู้กูเว่มาสตาร์รอมท้าบีอะมันลูกพี่เนี่ยบีเสียรู้ก็รู้มาดีจูจงบิวย์ ดารุยก็อาลงสวยมิวรีจีบาเวล่ะดาวุไม่ไหนก็เป็นทายุยโจโร่โดนีบาบีไม่ได้ดีหรอกทักคือบาเวให้ก็ไม่เห็นชีดมีอาบ่าวอาลงไปเลยจ้ะทุรมาไม่ไหนก็เปลี่ยนยิงจ้าตัวอีเสียรู้ก็กำลังจะเนี่ยยินเนี่ยอีกเว้ยอุเซนเล่เงินเร่ก็ดีลูซี่กูชีบาเลยเว้ยเสียรู้ก็ป้าไม่หนีแม่มาดีจ้ะสวยมิวส่งยานเนี่ยมีมาบีเดบะพยายามพูดทว่าพูดบ่ พี่อ้าวเธอถ้าเขาไม่ไปได้พี่ตัวยาดีดาวูนบูก้าชาช่องนี้ต้องมีไหนก็อะคุณจะขายอะไรเขี่ยลิอุเซนแต่ไม่รู้เลยกูดูยาราบ่เขาบูลาบีอะยี่เนี่ยกูดูอะไรก้าวินยูเนดีดาวูมีไหนเนี่ยพากินอะไรเขาบาร์เรพี่อ้าแต่ไม่รู้เนี่ยดูแต่บาร์เรพี่บ่บ่บ่ไล่ลาลุยาบาร์เรพี่อ้ากากาเลนนั่นสิสุรอลีเสียรู้ก้าก่อนจะเสียเงินเนี่ย เอลี่อันมิวดูการุยไปดูเลยช่วยยาราบุตาดูตาดูเอาเถอะมาลูลูนี่ยินเนี่ยมีลมอยู่ในมือดีเอามาลีเสียรัวไล่ไหมดาวเสียรัวก็เอาเถอะไปเล็บอยู่เก๋มาเอาเถอะยี่พยาบัจจาก้าป้าเจ้าแม่มาดีทุกจักรจะคงน่าทวดดีไม่เลิกกูดูรีแต่เลี้ยจียาโรราบุพยาพยาทุกจักรด่ากระดองกันยินเนี่ยทวยยาชาดี ถ้าก้าหูกังลุยมิวรีแต่เดียวร่ะบาลูเลยปูดูรูมีบ้ามีอาแต่ไม่เนี่ยจ้าจิมชีพับพี่ยามาเลยกว่าตูรูก้าตูรูมิวพงยี่ขอดว่าเรลี่เจ้าดูจ้ารอปูดูก็มาบอกเขาอยากดูทำอะไรอยากรู้ปูดูไม่พี่ดูจ้าก้าจ้ารอปูดูพี่ก้าเดินตัวดีเฮาเดียทำอะไรอยากรู้ตูเล่เอลก้ากูเล่เอลก้าตัวยาเรกีมาตูรูก้าลูบูขอเรสุรอแต่เดียวร่ะเว เอวิโดเบลูเลซาชิยามาเลยอุดอเจ้าดูมาเลยอุเซมิวริจีเนียเวตัวเสี่ยวิโดยังเป็นจาระบ่ตูรูเลนเซียโรเดบาสูตูเลเดบาบ่เอ่ยเฮาเดเจ้าชิโดตัวเป็นจาระเอ่ยเอ่ยพงยองเลนโยชาจาระอาลงอ่ะเตยองยองเนี่ยพี่กงอีนบีแค่มาหน้าท้องนี่ตัวอ่างแท้ก็ยินจะมามาเนี่ยพี่นี่ดิฮันนีมุนขยี้ก็ถั่วตาจาลีลูมยาลีพี่เลวี ดีเอ็นเอสตัวนี้เนาะอาชีพนี้ให้น้องมีมาหกแต่ไม่ได้ว่ามีปลาลาบุเอชีดีอยู่ดินใช้ท่าตัวนี้ยามยากูเพื่อไล่ดากามาตัวก้าจับไปรวมีทุกตัวเพื่อไล่ยินเลยพี่ชวนเสียให้นิมมุนขยี้ก้านั่นมีอะไรเสียเสียดูยามละน่าจะยามละมาวิ่งไปไหนดีเสียตัวยินเลยมาซีมาซายตัวมีเอ็นนั่งจริงจริงกูเลยแข่งยาไปรวมีตัวขยันจริงกางขาไล่ดีกูอ่อนเทกูอ่อนเท ขอแทนจ้ารออ่างแท้กางทางตัวดีกูอ่างแท้กูอ่างแท้สิล่ะสมองเย่ขอแทนทุจ้าสี่เย่กูสมองบาเล่เจ้าเล่สมีล่ะอ่างแท้เย่สี่เย่เล็บเย่สก้าถ้ากูสมองก็อ่ะมาหอบบ่าวเปล่าลาบังขมยาวเปลี่ยวเสียสิลูกบ่าอ่างแท้ก็สี่เย่สวาบินเอ็บยินทัวร์ไล่ดีเก๋บาเล่เปลี่ยวบาเปลี่ยวมันรู้เลยแต่ดูรุ่ยถ้าไล่ลาลูเล่ สมองน่ะสองจังทันยินเนี่ยเบียวดีสมองเลยอ่างแท้กูจีบีรอเจ้าเล่ขมยากูจีบีอาเล่น่ะตั้งอาเล่ตั้งอาลาบาบีเบียอ่างแท้ก็งูแม่แม่เนี่ยบ้ามาเบียวไหนขมยากูพี่นี่ร่าก็ขมยาไม่มาเย่เจ้ามาจูลีเจ้าแม่มาหัวละอ่างแท้งูแม่แม่เนี่ยเบียอูเบียขมยาตีเย่ตาเนี่ยไม่นี่อาดีละสมองก็อ่างแท้น่าแก่ลาดีดีมาขมยากูเจ้าเนาะเบียวเบียมาเลย
Masih bau biar, di mana? Kami yang main maya jauh maju lebih ni dahaga, dekai lo yang jaya yoga mahu biar. Eh, awak teh kau tahu tu ada? Ba, ba biar ni. So mungkin ada yang dulu ni, hau dia biar. Kami yang jauh maga yang jaya ni dah mahu biar. Awak teh kau so mungkin lenyap biar tu biar. Kami yang way jauh maga yang jaya ni dah so biar biar la biar. So mungkin kau ni yang ni, eh, hau dia, dah kau zaga biar biar la. Da-da-su, Linlu-jin-ne yoga-bya. Ba, Aung-te-tha-o-di. So-mau-ga. Hau-de-bya, Chau-ma-ga adale-ji-bi-do, Le-me-ya-ro-thay-nay-may-may-ne ngau-ni-da. Nau-bi, Di-la-ga du-ru-ri-ye-la-li-bya. Pya-du-la, Hin, da-da-su. Hau-de-bya, Chau-ma-gu Linbi-da-la-yin, Ni-bien-gong-dwa-li-me. Ni-gong-dwa-yin? O, Ni-gong-dwa-yin, Kamiaru hani mungkin ima jenuh meluru ulibya. Kamiar meluru in, jenuh inbian in apa lebian melibya. Apa inbian in tu milibian mabo. Tu miba bian in no tu dengai jen lebian meli. Tu dengai jen bian in, tu rum miba bian me. Ubiya, mana inu ozu tak hulung ma bian ya melibya. Hei, dahzu. Seharusnya pihale, turu pentharamu, turu neve kahiyze ya mabo. Aunthe, wanda ayat ha odi. Now, zomangu biapa biro? Jisu babe biya, Jisu babe. Eh, cangma linyabu, balu lu ya mali. Zomangu ada je zina biro. Linsha biya mabo biya. Linsha biya me? Aunthe, lain je yodi. Zomangu, how de, tu linsha bi la ye. Tu lalun sasam pih dua lima. Dah tu. Aunty ka baby wajib ye ne. Bema saya malibya. So munga ganggu biro. Enaroh bedi omalibya. Cang ti lulu si ye in saya mabo. Biya cang ti lulu. How day libya. Dama duda nado mpih ma. Oh cang gurang duda nado pih ma jau ni di. Dah pih mian mian saya libya. Tua ya. Lani do angteku zomangga pakong bian sui di. Ni ba omya, kamiya jau ma juli gu kien le tega belu yu ma le. Zomang zaga jau angte dui dua di. Jang ma ga lulu la, jang ti de gong panko la ye meya u la. Ha, bai pi ba ma le bia. Panko la re jang ti gu juli ga ma jayin bai pi ma le. Do ja gou ja pe ja ne amu ba ji gu o me. Da su, jau ma ko dua ya ma bo. Tu jauh mahu lembi dah mesu, tak ada kau meno. Eh, dah leh aude. Kena tu jauh mahu belau cede sura tu adi zon. Jauh mahu lembi dah bu, kau tuan mizu liyen, tapi orang di tuan ini. Tujuh, dah biar di lalu biar. Jauh si we melu, jauh mah biar bi we ya melu, biarin yo. Aunty sekarang zau mangga ni mang jauh tuan di. Kamiya kena jauh mah mula. Jangan biarin lo, biar jauh mah le biar. Kamiaga jangsi awi me, kamiaga biaya no yung ma bo. So mau dua we dua biar di. Ada jama, iya. Kamiaga dua jono juzah biba me. Aunte leu benci muda wanda dua di. Jesus di lai da biar, Jesus di lai da. Kamiaga Jesus di jeda mami bau biar, dekai ba. So mau garo tay biar suen bo me ya. Julie, babi lu ni makan pi ni ale, lelan sasan ni ba. Nini makan lo, mama le, besi kau mala, papi le, biasan. Jang liga lo, tu zaga aku na le la, nama le la ramadi. Nyaung ane cahau di. Jinja dala, nalo aw nala, mama aku biasan. Jang liga, ken le teh kui bi biasan ni di. Turu aku jiwi, zomonga nak kedua bi. Macam? Oh, saya, lali. Juli liga setuju bula. Zomonga nak kedua ga. Jangan lagi sanji biro. Macam jenuh biasa hasilu. Kena zomangu maju di. Tiolli, bah biasa hasilu le. Holi, zomanga ganggu di. Jauh ya ke ni di bo. Tiolli, Juli ka jenuh situ ni uneh ka. Ache ni tay metu jahu mau la. Taja tu dua bobi kau mau. Siwe bu Juli u kena halai bala. Si, zomang zaga jau kena mialung biu dua di. Nama dari ya biro, cang jiu buji ka? Eh, Juli gu ngaya me, palu ngaya malai.
zo mong ga bya bya da le ne ma ho e ma ho bu le a ri zi ga yoga khan za ni ya de chang gu pya bi ma we ya ma mu lu ba khin ga zo mong gu sai ji di a dan cha ma do sa san ne da da ga ko ong the a jan ma ho la ma ho ma ho ba u cha ma chang le gu yu bi a cha ni ya ma twa pye ja me ma ho la ma ho ma ho ba u bya သူရဲ့ honeymoon ခရီးကိုလွတ်လွတ်လပ်လပ်သွားခြင်းလို့ဂျိုလီကိုသွားပြေးခိုင်းတာမဟုတ်လားကျွန်တော်ပြောတာနားထောင်မအောင်ဗျာနားထောင်မအောင်ခင်ကပြန်ငြိမ်ကြသွားသည်ဇော်မောင်ကဒီယောဂမျိုးနဲ့တင့်တော်တဲ့ဈေးရှိပါတယ်ဒါပေမဲ့အဲ့ဒီဈေးကိုလူတွေကဝယ်ပြီးတခြားနေရာမှာတုံးချလွန်းလို့ယောဂရှိတဲ့အကြောင်းကိုမပြရင်မရဘူးလေအဲ့ဒါကြောင့်ပါခင်ကဇော်မောင်ကိုအသေးချပြန်ကြည့်သည်ကြောင်လီကိုအမြန်ကျမ်းမှဈေးချင်ရင်အဲ့ဒီနီးကိုလက်ခံပါခင်ကဇောမောင်ကိုအကြကြီးစိုက်ကြည့်နေသည်အထံကြမ်းမှလက်ခံသွားဟန်နဲ့မျက်တောင်ပုတ်ခတ်ပုတ်ခတ်လှုပ်ပြီးတော့ဒါဖြင့်လည်းပြီးရောလီဂျိုလီကိုခဏတော့ထည့်ပေးလိုက်မယ်ပြန်ပါလာအောင်တော့ဒါဝင်ယူအကယ်၍ပြန်ပါမလာရင်ကျမရှင်ကိုတရားစွဲမယ်ဟုတ်ကဲ့ပါစိတ်ချပါဗျာခင်ကဂျိုလီကိုကြောင်ထည့်ထားသောချင်းလေးထည့်ပြီးအသေးချပင်အလှပြင်ပေးလိုက်သည်ပြန်ပါလာအောင်ခေါ်ခဲ့နော်တရားစွဲမှာနော်အတန်တန်မှားကြတဲ့ကူကြားနေရ၏ဇော်မောင်နဲ့အောင်ထက်ကြောင်ချင်းလေးဆွဲပြီးတော့ရက်ွယ်ပတ်နေကြသည်ကိုမကျွမ်းကျင်သောဒေတာမှုဘယ်နာကြောင်ရှိမှန်းလဲမသိဟိုအိမ်ရှိနို့ဒီအိမ်ရှိနို့နဲ့ကြည်ရတာလေအမောအချို့ကြောင်များကြတော့လေတွေ့ပါရဲ့အချင်းမြင့်မရှိပဲလမ်းမပေါ်ပေတီနေသောအကောင်များတချို့ကလည်းမိမရှိပြီးသားကြောင်များသာဖြစ်နေ၍အလုံးမဖြစ်ဒီကြတဲ့တလိမ့်ဆန်ဆရာဝန်ဇော်မောင်ကစည်းသားကြောင်သေးတယ်ဒီကောင်ကရုပ်မချောဘူးကလေးမွေးရင်ရုပ်ဆိုးလိမ့်မယ်ဒီကောင်ကမျက်လုံးကနာမငြိမ်ဘူးမကြခင်နောက်မိမယူမဲ့ကောင်နဲ့မလုံနဲ့ဒီကောင်ကညစ်ပတ်တယ်ကိုနဲ့မတန်ဘူးဤသို့ဖြင့်ရှာရင်းရှာရင်းနဲ့မြို့ပြင်ခြံဝင်းကျကျဲတွင်ကြောင်တီးတကောင်ကိုတွေ့ရသည်အေးဒီကောင်ကြီးမဆိုးဘူးဗျရုပ်လဲတန်တယ်အရွယ်လဲကောင်တယ်ဒီကောင်နဲ့ပေးစားကြည့်အောင်ဖြစ်ပါမလားဗျယောက်ျားဂျိုလီကထွက်ပြေးသွားမှဖြစ်ဇော်မောင်ကအောင်ထက်ကိုဝေ့ကြည့်ရင်းနဲ့ဒီလိုပဲစွန်စားရမှာပေါ့ဗျာတက်ပြီးတက်တာကာမတကားပေါ့အဲထွက်ပြေးတော့လေလိုက်ဖမ်းရတာပေါ့ဇော်မောင်စိတ်တိုင်းကြမှာကြောင်တီကြီးနားတော်ကဂျိုလီကိုချပေးလိုက်သည်ညောင်ကနေဂျိုလီရဲ့အော်တဲ့တက်ဖက်မှကြောင်တီကခေါင်းထောင်သွားသည်တက်ဖက်ကြောင်ကြီးမှလည်းညောင်တန်ပြန်ပေး၏ဂျိုလီကမတန်ပေးရင်လှဲ့ကြည့်သည်တက်ဖက်ကြောင်တီကြီးကဖို့တန်ပေးသည်ဂျိုလီရဲ့အော်တန်ပြောင်းသွား၏ဒါကိုကြားတော့ဇုံမောင်ကဟဲ့လူဒါကအလုံးဖြစ်တော့မဲ့အတန်းဗျလာလာရှောင်နေရအောင်ကြောင်တွေကလူမြင်ရင်ရှက်တတ်တယ်ဗျတော်ကြာကြုတ်တို့ကြည့်နေလို့အလုံးမဖြစ်ပဲနေမယ်လာလာနှစ်ယောက်သားပြေး၍အုတ်နံရံနောက်ပြေးပုံနေလိုက်သည်နေကားဆောင်ပြီကြောင်ကဥဒုကိုမမီရာဒီကိုသာတည်သည်ဂောရာနေဝင်အနောက်ဖက်စွန်းသည့်အထိမိတက်ကအိုးအဆဲတန်လူတညောင်ညောင်တဝောင်ဝောင်ကကြာနေရစေစိတ်ငြိမ်မှုအပေါ်အခြေခံထားသောမြည်တန်ဆွေးများကနားထဲမှတဆင်အသေးစီတို့ထုတ်ချင်းခန့်နေ၏ကိုယ်တိုင်းနားပိတ်ထားတော့လဲကြာနေရစေတချို့စာစုများကဆိုကြသည်နေဝန်ကအနောက်ဖက်ကန်းသို့မေးတင်ပြီးဆို၏ရှာကြံစဉ်းစားတတ်ကြသောစာစုများပဲနေဝန်ကြီး၌ပင်မေးစေရှိကြောင်းသူတို့မူလို့ရှာဖွေတွေးရှိတတ်သည်တချို့ကလည်းနေဝင်းကြီးသည်ရှက်သွေးဖြာသောလုံမပြူ၏ပါပြင်သပွဲရဲရဲတို့နေ၏ထို့သူဆိုကြပြန်သည်ရှာကြံမြင်တတ်သောစာဆိုပင်နေဝင်းကြီးတွင်ပါပြင်ကြီးချောင်းကိုလည်းသူတို့ပဲမြင်မိပြန်၏ကြံနာကိုတော့မမြင်ကြမျက်လုံးနှာခေါင်းနှင့်ကြမ်းနှင့်အစိပ်ပိုင်းကိုမမြင်ကြဆိုရသောမေးစင်းနှင့်ပါပြင်ပါလာသောနေဝင်းကအနောက်ဖက်ယွန်းရရှာပြီတို့သောမိမငိမ့်သေး၍မိတက်ကအော်တန်ကကြားနေရစေမိတက်ကနှစင်းခေါင်းငင်းဆိုင်၍ရေဖြန်းနေကြစေဖြစ်သည်မှတ်ချက်မကြားလို့သူနားပိတ်ထားလေအောင်ထက်မှာတထေးစဉ်စစ်ဧကန်ဖြစ်ပါတော့လေသူ့ရဲ့မိမကြောင်မလင်ရည်ရဲ့အတွေ့သူများအိမ်ချံအုတ်နိုင်ရန်ဘေးမှငုတ်တုတ်ကလေးထိုင်နေရရသည်ဇော်မောင်ကလည်းခေသူမဟုတ်ပါတီမွေးကူဖြစ်တော်ညာလေအိမ်နဆောင်မိတပြောင်နဲ့နေနိုင်သူပင်အောင်ထက်လောက်မချမ်းသာတော့လေသူ့အိုးနဲ့သူ့ဆန်တော့တန့်အောင်တော့ရှိပါသည်ယခုတော့သူလဲသူတာဝန်ကုသနေရတော့ကြောင်မာလေးလင်းရရှိအေးကျမ်းမာကြီးကောင်းကြီးအတွက်သူများအုံနိုင်ရန်ပြီးငုတ်တုတ်ထိုင်နေရသည်
Channel မှာကလည်းတဝောင်းဝောင်းတညောင်ညောင်နဲ့လူတွေအလွန်မြင်ကပ်လာတော့ထိုးချောင်းအော်တန်များကအရသာရှိလာစွာနာတော်တာဆင်နေရလေသည်။ကျောင်းနှကောင်ကလည်းမပြီးနိုင်မစည်းနာချစ်ပွဲဝင်နေကြစေ။ဇော်မောင်နဲ့အောင်ထက်တယောက်မျက်နှာတယောက်ကြည့်၍ပြုံမဲပြရမလားဖိမဲရှုံထားရမလားနားပဲပိတ်ထားရမလားမဝေခွေးနိုင်။တယောက်ကိုတယောက်ကြည့်လိုက်ကြောချင်းကစောင်းကြောင်ထိုင်လိုက်နဲ့ဖြစ်နေမိကြသည်။ဤသို့ဖြင့်နေပင်ဆောင်လာပါပြီ။ညောင်တန်များလဲတဖြည်းဖြည်းတိုးသွားပြီ။ထို့တော့မှဇုံမောင်ကကဲဒီလောက်ဆိုရင်ခမရကြောင်မဂျူလီလဲနေကောင်းလောက်ပြီးထင်တယ်။တွားပြန်ခေါ်ရအောင်။ဟုတ်ပါသည်။ခြံတွင်း၌ကြောင်မဂျူလီမှာမြက်ပင်များကိုလက်သေးနဲ့ကုပ်လိုက်။ကြောင်ဟန်ပြုတ်ပြီးခုန်လိုက်နဲ့ပျော်မြူနေ၏။ဇုံမောင်ကခြံစည်းဦးတန်တိုင်လေးကိုင်းကဂျူလီဂျူလီဂျူလီကတစ်ချက်ဝေကြည့်သည်။ပြီးတော့သူ့မြက်ပင်ဖုံးနဲ့သူ့ပြန်အလုံးရှုံနေ၏။အောင်ထဲလဲမနေနိုင်တော့။တန်တိုင်လေးထကိုင်ကဂျူလီဂျူလီရေ။ညောင်ကနေကြားနေကြအတန်မှုဂျူလီကမြည်တမ်းပေးပြီးခေါင်းထောင်ကြည့်သည်။အောင်ထက်ကအားတက်သွားပြီ။ဂျူလီလာလာ။ဂျူလီကပြေးလာသည်။ထိုးစဉ်ညောင်ကနေအနောက်ကအကြောင်းထီးအော်တန်ကြတော့ဂျူလီကအပြေးရက်သွားသည်။အနောက်ကိုပြန်လှည့်ကြည့်သည်။ပြီးတော့ညောင်ကနေသူတို့ချင်းချင်းသာနားလည်မိဘာသာစကားဂျူလီကအောင်ထက်ပဲလှဲ့ော်ပြီးဖြက်ခနဲကြောင့်ထိပဲပြန်ပြေးသည်ဂျူလီဂျူလီဟာလောက်ပါအောင်ဂျူလီပြန်လာခဲ့ပါအောင်ဂျူလီတမိရေဟေ့တမိလေဘယ်လိုမှပြန်ခေါ်မရတော့ဂျူလီကကြောင့်ထိနာသွားပြီးကလူဤမြူဤလုံနေ၏ဒါကိုကြည့်၍သူတို့နှစ်ယောက်လည်းမျက်လုံးပြူးသွားပြီးတော့ဟာဒုက္ခပဲဒုက္ခပဲခင်းနေတော့ကြွင်တက်ပြီပြက်တနာကတော့ကြီးပြီအေးဗျဂျိုလီမပါရင်ကျုပ်တော့တရားစွဲခံရပြီဗျတရားစွဲခံရပြီသွားပြီဟဲ့လူရအောင်ခေါ်ပါအောင်ခေါ်နေတာပဲလေဗျသူမှမလာတာဗျမလာရင်တော့ကျုပ်တရားရုံရောက်မှာဗျခမရကြီးပဲမဟုတ်ပါဘူးဗျကျုပ်လည်းတရားရုံရောက်မှာဟေးဘာလို့လဲကွာရှင်းစာချုပ်လက်မှတ်ထိုးဖို့လေဗျဟင်ဒါဆိုမြင်မြန်ခေါ်လေဗျဂျူလီဂျူလီတမိလေဂျူလီဘလူခေါ်ခေါ်ကြောင်မလေးကသူတို့ကိုလှဲ့မကြည့်တော့ဇောချွေးများပြန်သည့်အထိအုတ်တိုင်းတန်တိုင်းများခေါင်းညက်သည့်အထိကြိုးစားနေရရှာသည်ကြောင်ကကြောင်ကိုသာပူချစ်၍လူကိုအခြားတစ်ဘာတစ်ဖွဲမြင်နေရှာသည်သူတို့ဘာသာစကားမဟုတ်တော့ဂျူလီမိမိဆိုသောစကားကိုမမှန်ပြီးတော့တန်တိုင်းကြားခေါင်းညက်ပြီးဟိုနှစ်ဌာနဘာလို့လို့လုံနေသည်ကိုမသိတော့ဇောကျွေးများနဲ့ရှေလျားသောလက်တံများကအကြီးဟာဇိုးပေစွာဟုပင်ထင်မြင်နေပေပြီ။ကြောင်မကယခင်ကသူတို့နဲ့နေနေရ၍သူလူကိုယ်လူဟုပင်ထင်ခဲ့ဘူးသည်။ယခုအမျိုးတူသူနဲ့ချစ်ရည်လူမိသောအခါထိုလူတစ်ပါးများမှလွန်စွာကြီးရဇိုးပွဲဖြစ်နေ၏။ဟုတ်သားပဲ။သူတို့လူကလည်းခန္ဓာကိုယ်ပေါ်အမွှေးတောင်ကဖုံးမနေ။သူတို့လူလည်းနရွက်ကမထောင်။သူတို့လူလည်းလေးဘက်ထောင်မသွားပဲကလန်ကလာနဲ့အကြည့်ရဆိုပြီးတော့ထို့ကြောင့်ပေါင်းရင်ပေါင်းလျင်ကြောင်ချင်းချင်းပဲပေါင်းမိဆုံးဖြတ်ချက်နဲ့ချီမကြောင်ထီးကြီးချစ်စပွဲကိကိကြီးကိုပဲလက်သေးလေးမဖွာတဖွာနဲ့ကုတ်ချစ်ရင်ကြည်စေနေလိုက်တော့သည်ဟိုရုပ်ဆိုးဆိုးတရဝနှစ်ကောင်ကတော့ဂျူလီလာလာဂျူလီတမိလေးရေထို့သူမြည်တမ်းပေး၍ဇောချွေများချီမတောက်တောက်ကြသည့်အထိအော်မြည်နေတော့ခေါင်းငိုက်ဆိုင်ချပြီးပြန်လာတော့အောင်ထက်နဲ့ဇုံမောင်ကိုမြင်တော့ခင်ကရင်ဘတ်ကိုဖိသည်။နောက်မျက်လုံးကြီးပြူးပြီးတော့ဟင်ဂျူလီဂျူလီအောင်မလေးဂျူလီရဲ့လူမမြင်ခင်ကလေးကအတန်ကြားလိုက်ရ၍နှစ်ယောက်လုံးတွင်ဝင်သွား၏။ခင်ကဥယားဖာယာပြေးလာပြီးတော့ဟင်ဂျူလီဂျူလီရောဟင်ရှင်တို့ဂျူလီကိုဘယ်မှာသွားပြစ်လိုက်တာလဲဘယ်မှာသွားပြစ်လိုက်တာလဲနှစ်ယောက်သားတယောက်မျက်နှာတယောက်ကြည့်ကြသည်ပြောလီဂျူလီကိုဘယ်မှာသွားပြေးခဲ့တာလဲလို့အောင်ထက်ကခေါင်းယမ်းပြီးတော့မပြေးခဲ့ပါဘူးမိမရေအောင်ထက်စကားကိုခင်ကမျက်လုံးပြူးပြီးတော့ဟင်မပြေးခဲ့ဘူးဆိုဘယ်ရောက်သွားလဲဘယ်ရောက်သွားလဲအောင်ထက်တက်ပြင်းချပြီးတော့ဂျူလီဂျူလီကလင်းနောက်လိုက်သွားလို့ပါကွာဟင်အောင်ထက်စကားကြောင့်ခင်ကကြက်တီတီသွား၏ဘာရင်ဂျူလီကလင်းနောက်လိုက်သွားလို့အောင်ထက်နဲ့ဇော်မောင်ခေါင်းညိတ်ရင်းနဲ့ဟုတ်တယ်ဂျူလီအိမ်အောင်ကြသွားပြီထို့တော့မှခင်ကမျက်လုံးကြီးပြူပြီးဟင်
Julie kan ini nang jahat abi. Begali kerja ni jahaya lah ro. Amali, si gan ni dekah lumi barai. Dekah ni ini nang dah jahaya lah. Amali, Julie kan abi usai baru. Di luar sini macam siapa? Mahumalu heyo, seno Julie gu tu abi kebi. Cuma gu jahang ni aw, labio ni aw mahula. Biasan? Tu zaga gu zaman galai. Dekai biar awa macam ni. Tuhan lemah we, yau piang piang jauh tu kau ni dulu lo. Dekah ni seni ni gila. Hobi jauh galai, yau ye dia makau le. Esen dah macam ni no. Jangan lu le tu bodoh bi, cici ni ni betah gila ba. Zaman galai, wen biar bi ni yui, kena jauh tu hati. Nama dari apa biro? Mayomu, mayomu. Tahun ini udah main nyara web siapa me? Julie bermalai dah biro. Julie bermalai. Sejauh lagi bah main Maya. Julie kan dekai gua ini nang jah dua babi. Tu yau jaga le, tu gua ini zaman miri biro ni thama ba. Kau ni kan le esen siapa le? Tuh ye siapa sekarang gua kena mayom nai de. Ada zaman? Mayomu. Seno biro demi apa? Cuma gua yang ya, cuma gua mau le. Dekai hou de so yin, seno gua lain lagi. Mabian nai luka lo, seawan yo yau jaya mayu no. Naya orang dia so bi me. Naya uta dia mianah dia bianji mijadi. Ke, biar mayu no le, cium buang biaya rabo. Era gangsau mabeli. Tuan dia lam hou gawe, dekha da ya budi mu, langa asya ya kei. Betama tuan zinga, cium mabai yui, cium ti gu da, kayu le sa iji tuan lo, langu ga iye ya mama mio. Peguya malam itu, nyabek guang teh, ceno mami ye. Mahu deh uno guzoma, ceno ga, hubeh uno yang ni gu matara. Mati neno, nyabek bepi ma, ceno ga, hu insu jugu matara. Dulu ni aku jiwi, kenga, seno ni aku lain le, bibi le. Cuma demi ligu doa bibi, aku lembang ni bi mahu la. Tuze ga aku guang teh ga, mahu bau mai maya, kuru le. Kuzon ni gumu, sewi sewa apa ni apa? Malu cemu, cacing tu yang biasa. Siapa ni dapat mema ya? Kanali si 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 apa? Eh, madu ilu garo, na yau lomu dia suami. Kali ni, tahun yang dah, soal ni jadi. Tuan ni jam mahu yui, langgu menyesa ya dayi. Nasau no, tuh di. Eri emak he, kenga kabo masih endwadi. Julie, Julie, ni apa ni? Kini ada yang jaro, Julie itu ada yang jaya di. Amali Julie lawan mama si ko. Ni apa ni? Ni dalam jualan Julie ka, Ken si ko belai. Ken ha Julie ko, tapi dia cie ni. Biasa mahon Julie. Tapi le ko, turu ka di mana labi thara mahula. Terusnya ni apa ni? Anak ma ada yang jaro, Ken ya Julie ya, biangji mide. Hei, hau badi. Jang Ti Ji dekang, kena Julie ko langgeng Ji nanti. Kena Julie ko ngaji biro. Julie, takah demi je tu lah. Ni apa ni? Julie ko ni dah beri, kena terima kongsian tu adi. Biro, Julie ko tu je tu Jang Ti Li nama tua time biro, kena ko biang je di. Amali Julie, kena ni je wine tu adi. Hau beli ni, mui kerja ko mui lah ya di Jang Li. Tenet aja yang mah, tak gaya mimu, saya makan pun jenis ya. Julie, mama ni biar malai dah ulai. Julie kan, mida baby lo, kau kah biar ni daya. Mak baby, belau cici, mewu jenah bangja mida. Julie, mama si lawa angguin. Julie kan, lewa malarong. Awak kan, kian aku gelabi lo. Tiada ni dah pihwa kian, kian tiada si cinta. Awak kan? Kem bakong gua dah yuri apa ye ne? Acheh dah no le, kueja ya raba we kem ye. Tu le ayu ya bisuro, kujin libe sabi lay de mare. Kem ye syaitan ka, masang de. Kem ha tu gua, tadah lo ayu de jiji ne mui lara. Aku tu ka, awak tak ka tadian cha ye ne? Keba kem ye, tu ka ma biar malai cheno raba. Tu bawa ne tu, si bahziro. Julie, keke, tay mang doa masuk lo, doa jazu. Amali Julie, kengaro wane lu ngoni lo, dodo tu le bama mada nai no. Tapi zanga tu bada bawa ni tu si nebi be. Tujuan si guisho biro. Mama nukse ke barai Julie, kangkang ni kerono. Ni apa ni?
Yoli gale, nale di ala, mi dan bi. Aunt em yen agada, wan eji on sang ni yadole, luga taco mi mede, wan da ni yadi. Bibi, bue biabi. Dijang bamalaye, turu honey monkey yiga, ta ya bigu. Kekiye, mangwa bale ome, Joligo no se laibo. King ha, nye yili sansane. No se ke bale, Julie. Gangong nigeno. Jangali gale, bien no se di. Auntie Yenemaro, Wanda lonely so nee. King ha, Madwajin, Dwajin, Chilamu. Oh, Luzu role, then yosing up, Chaki dago. Galiga, Kapi pida lay nidi. King ha, me is as an eh. Juliga, as in ma be a lamadiba, maye. Auntie ga, Wanda dango, Manepon bibido. As in ye mawa ki eh. Do len ni ya mawa. Say te, Javio ni midi. Who yaw dine, men I know Limiago a yin mong jami. Now ma, gendu miago pipiji. King ha, and now bien yene. Dilu mandi ye, to ru inchinzi, a decha ake bade. A kudo. Aunte tailand dovido, gago a shay nange, me lady. Doja king ha, bien le kaini mafi. No male. Say cha ya bade kine. Julie yaw jabong jiara, jang chide inga bo mabe. So manga ba win yui. How about it, Makiye? Jang Yu Ji and a dida body. Julie gang on my babia. So yin luba, shin, so yin luba. Oh, Julie, Julie. You de ye king a ta or o, aunt have been landwaddy. Eh, babi lule? Do the gago king a, tiny ama bin tabby. Julie, Julie, whom are Julie? Eh, aunt have yellow buga, bemale bemale. Whom are? Anoma, Julie be like larry. Eh? Aunt Ed Lambi, Lady Midi. Ha! How body? The king he gone off, a damn be like Lado Julie. Julie go me no, count a banji do yadi. Ha! Yoda ye, Gia Chambi, Liva go ne and yezin. Jelly, yen, ka jelly, whom are Julie be lavi? King ye, or then? Aunt Ed Jobi, very good, sound him me lady. Kali ye, shinga, don't any. King ha! Gabo ga gamangaran jizin miro. Julie, the mile Julie. Jang li ga le, tu ma jing win a bi win lai. King ha, tu jang maligo peka. Julie ga, mama ne makwayu mahola, makwayu mahola. Jang li ga le, nyangane. Jang li ga le, the naza way mi dan bay. Tu a bi, nyangane. He. Now ten nyang nan jaro, alo an a den doi. How badi? Julie na, be like lado, jang tiji. Jang tigo, me no, along jang ni me. Now king up, went up yo. Hey, Julie ga, mama ne le maquina, chidu ne le maquina yo, chidu go, cola rala. Nyangene. Nayo longa, ho jang man jang tau can jai. King up, jang tili a gongo, bobido. Di lauda, maquina yele, mama kodwa yamabo, hovula. Duru bionizin and chain rimabe, di lai lado chidanya. Kenu a yue, amu the media. Brabi, brabi, very shall be niale. Jang no bi lai la yene, jang baitado kenu gumi yue, and aden duabon yai. Now, do jang tigo do by bio. Shinu, shinu gabadurile. Brabi go balu, kodua yarale. King ale, do juligo do by bio. Jamaru kolara mahobau. Shin jang jiga lai laraba. Jama da ligu, jang tilu makovane. Tu ma name ji, brebbe de. Shin jang magada. Pa jang male, tu namega julie. Name bizunga, Angelina Julie. A yere, jang jinga, biaini dei. Dodo, brebbe ne juliga, puza so ne baby. A mano, turu neoha, Mr. and Mimma jama, so yama. A kuro jambo warega, so ne baby. Dane ni zamao. Jamaya brebine, she a juliga, belusong jarale. Oh, Jaguima song jarale. Eli, a chica diluba. Pisin and sazong dido, so manga, she in bialadi. Turoma can let the boba bido. Eh? Julie pinidaga, lino genere yogabo. Dago brebbi a migingale. Hey, Jamaya brebigale. Edilu mube. Eh, a kudo gondwa bitine. Bina and conai navy. Nayada, a nange, the bodu ni mu, jadwa di debo. Dabjele, nayalo ni gongdwa, she a juligo tagi lily. Chechime, the bodaga, bien guedodi.
โอ้ท่าเกลือเบลูยามาเลยฉันบริบดาเทปีเลยโฮกาเลยตู้จังที่ดูใบบีรอโอ้จะมาดาบริบกูดีได้ไม่เทปีไหนมาจะมากะตู้มีกินวันกะจิ๋วกระเรกะแต่ยูริยามุยทาระเอาไหมจะมาดามีจูลีกูเลยจีบเอาเชมวยมีมะลาเล่มวยมีมะลาทุเซมาบินมีจูบาบีเนียเลยฮีเดี๋ยวน้าบีลาโดลูเดอအောင်ထက်တို့အရွယ်လောက်သာရှိမည်ဘရက်ဘင်မိခင်ကဝေ့ကြည့်ပြီးတော့ကိုကျော်ဒီကူလာပါဦးကိုကျော်ဆိုသူမှပြေးလာသည်အနားရောက်တော့ဘာဖြစ်တာလဲပြောမိချုံဘာဖြစ်ရမှာလဲကိုကျော်သာဘရက်ဘင်ပေါ့အခုမိမရနေလို့ထိုးသူကမျက်လုံးပြူသွားသည်ဟေးဘရက်ဘင်ကမိမရလို့သူမိမကဘာတူလဲဒီမှလေဂျူလီတဲ့ဟေးဒါဆိုဒူပရဘစ်ကိုဂျနီဖာအန်ဒါစတန်နဲ့စည်းစပ်ထားတာဘယ်လိုလုပ်ရမှာလဲအဲ့ဒီစည်းစပ်ပွဲကိုဖျက်ရမှာပေါ့ဒါဆိုဂျူလီနေကရောအဲ့ဒါကိုပြောတာပေါ့မတ်ဂျူကငိုမဲ့မဲ့ဖြစ်သွားသည်ဘရက်ဘစ်ကဂျူလီကိုမခွေနိုင်ဟုတ်ပါသည်ကျောင်းနှကောင်မှာလူနှယောက်လက်ထဲမှာရှိနေရတော့တကောင်ကိုတကောင်မိယာကိုရှာနဲ့လှန်ရင်နေကြသည်ဒါကိုကိုဂျိုကမခွေနိုင်ရင်လေဂျူလီကိုခေါ်ထားလိုက်လေသူတို့ကလင်မယားဖြစ်နေပြီပဲရောင်နောက်စတုံးပါရမှာပေါ့ဒါဟုတ်ခင်ကလေအိုးကျမတို့ဂျူလီကိုအဲ့ဒီလူတော့မထားခဲ့နိုင်ပါဘူးဂျူလီနဲ့မခွဲနိုင်လို့ကျမတို့မြန်မာပြည်တစ်ပတ်ဟန်နီမွန်းထွက်တာတောင်ခေါ်လာတာဟိုနှစ်ယောက်ကတစ်ယောက်မျက်နှာတစ်ယောက်ပြန်ကြည့်ကြသည်ပြီးတော့မိချူကလည်းကျမကလည်းဘရက်ဘစ်ကိုမခွဲနိုင်ဘူးလေမွေးကလေးကအရေးတကြီးကြီးနဲ့ကြည်လာရတာသားသမီးမရလို့သားရင်းလို့ချက်လာရတာအိုးနောက်တစ်ကောင်ထပ်မွေးပေါ့အောင်မေရှင်မွေးပါလားနေရောက်သားထိုးကိစ္စနှစ်တော့မလျှော့နိုင်ကြပြန်ဖြစ်နေကြသည်အတန်းကြမကဲဒါဆိုဘယ်လိုလုပ်ကြမလဲဒါအုံးနဗီနာကစိတ်မရှိနိုင်တော့တော့အောင်ထက်ကထားခဲ့ရင်လဲထားခဲ့မထားခဲ့နိုင်ရင်လဲခေါ်ခဲ့ပေါ့ခင်ရင်ခင်ကအကြောင်းလေးကိုပိုက်ပြီးတော့ထားတော့မထားခဲ့နိုင်ပါဘူးဒါဆိုရင်အောင်ထက်မျက်လုံးပြူရပြန်သည်ထင်သည့်အတိုင်းပဲရှင်တို့လည်းကျမတို့နဲ့အတူမြမပြည်တစ်ပတ်လိုက်ခဲ့ပါလားကိုကျော်နဲ့မိချူကတယောက်မျက်နှာတယောက်ကြည့်သည်အောင်ထက်ကတော့အနောက်မှာခေါင်းကိုခက်ချန်ချန်ကုပ်နေသည်ဟိုနှစ်ယောက်ကလည်းစဉ်းစားနေပုံရသည်အတန်းကြာမှအင်းကြောင်လေးတွေကလည်းမခွဲနိုင်မခွာရဲ့ဖြစ်နေပြီဆိုတော့သူတို့ချစ်ချင်းကိုတော့မခွဲချင်ပါဘူးအေးဒါပေမဲ့မချူကကိုကျော်ကိုပြန်ကြည့်သည်ကြောင်လေးတွေစိတ်မချလို့ကျမလိုက်ရင်လေကိုကျော်ကကဲကိုကျော်ပါလိုက်ခဲ့ဗျာအချင်းဤတီတော့အောင်ထက်ကထားတော်သည်သူလဲစိတ်ရှုပ်နေပြီကိုဒါဟုတ်ကိုကျော်ကကိုကျော်လိုက်တာတော့ဟုတ်ပါပြီကိုကျော်အလုပ်တွေကဩအလုပ်တွေပါသေးခဲ့ဗျာအောင်ထက်စကားကြောင့်ကိုကျော်ခေါင်းထောင်သွားသည်အလုပ်တွေသေးခဲ့ရမင်းဟုတ်လားဟုတ်တယ်အောင်ထက်ကခက်ပြက်ပြက်ပြောသည်ဒါကိုကိုကျော်ကမယုံကြည်ဟန်နဲ့တကယ်လားတကယ်အောင်ထက်ကပြက်သားနေသည်ဒါကိုကိုကျော်ကခေါင်းကိုတဆတ်ဆတ်ညှိရင်းနဲ့အေးလီအလုပ်တွေတည်ခဲ့လို့ရရင်အဆင်ပြေရပေါ့ဒါနဲ့ဘဲကိုတည်ခဲ့ရမလဲကျွန်တော်တို့မျိုးစုံကဖုံးအင်းကြောင်းမှတည်တယ်ဗျာမနေ့အဲ့ဒီကိုပဲလာခဲ့ဒါပဲဒါကိုခင်ကလည်းမောင်ကြောင်လေးတွေကိုခေါ်ခဲ့မယ်နော်တဘောပဲအောင်ထက်အလိုလိုနေရင်စကားနေလာသည်ဒါဆိုမနေ့ပြန်ကြမှစုံမယ်နော်တဘောအားလုံးကားပေါ်ပြန်တဲကြသည်ခင်းကားတော့ကြောင်နှကောင်ရရွေပြုံပြုံပြို့ပြောအောင်ထက်ကသာတညောင်ညောင်နဲ့ရင်ဘတ်ထဲမှလာတော့ရင်တွင်းပြည့်အတန်များကြောင့်အိပ်ရာတဲ့လူလိမ့်နေတော့မင်းနိုင်တင်းလာ၏ဟာကြောင်လေးကလေးကွာလူအလှဲ့ကူမပေးဘူးဒီချိန်လုံးသူတို့အလှဲ့ကြီးပဲသူစကားကိုကြားတော့ပူတူးမိခင်ကဟဲ့ဟိုရဝဒဆရီနေပါစကားပြောတာလေတဲနေတာကဖုံးကြီးကြောင့်ဖြစ်ချင်တာကအိုးမပြောလိုက်ချင်ဘူးဒါကိုမင်းနိုင်ကလည်းမလျှော်ဒါဖြစ်ချင်လို့ဒါကြီးအပင်မန်းခံခိုးလာတာလေဗျာခမရတို့ကလည်းကိုချင်းကိုမစားဘူးဟဲ့ကိုသမီးကိစ္စကိုချင်းစားစီရလားနေနာချစ်ချစ်မြင့်မြင့်ရှိမယ်ဆိုရင်ငါသမီးကိုတင်းတောင်းတင်းနေလာတောင်းပါလားတောင်ဘူကတော့လာမပြောနဲ့ရုပ်ခံလဲရှိရဲ့ပတ်ဆက်အရလွယ်မှန်းလဲသိရတော့
လမ်းထိတ်တောင်ထွက်မတော်မူဝါသနာမပါလို့အေးလီနေနာဝါသနာပါရင်တရောင်စားကိုဖြစ်တယ်သူတို့စကားကိုမင်းနိုင်မိခင်ကပါပါလာပြီးတော့ဟဲ့နင်တို့ငါသားကိုတရောင်စားနဲ့မနိုင်နဲ့တရောင်စားသိခါကြတယ်အေးလီငါတို့အမျိုးသိခါကြတယ်နင်တို့သာအလုံမရှိအလုံရှာမြေကြီးလုံးပြီးကြော်ရောင်းနေတာအောင်မှာရောင်းကောင်းနေတော့နင်တို့အမျိုးကြီးဝယ်စားတာတခါတလေတီကောင်းအောင်ထိတ်ခိုင်းသေးတယ်ဟဲ့မျက်လုံးပြူးတယ်ဆိုလို့ထိတ်ခိုင်းတာလေဟဲ့ကောင်မနင်းလွန်လာပြီနော်အောက်မဲလွန်တော့ဘာဖြစ်လဲအေးလွန်တော့ငါလာပြီနှစ်ဖက်မျိုးတွေကထပြီးရန်ဖြစ်နေပြန်တော့အောင်ထက်ကဝင်ပြီးတော့တော်ကြပါတော့ဗျာကြောင်ကနာကြီးရာကတမျိုးခမည်းတော်အမျိုးတွေကတမျိုးသူစကားကိုအမေအကြနာအောက်နေတော့ပူတူးတို့အမေကဟဲ့ကျောင်းကတမျိုးတို့အမျိုးကတမျိုးဆိုတော့ဒါတို့ကိုတက်တက်ခွေးမျိုးလို့ပြောတာပေါ့လေအောင်ထက်လဲဒီမခံနိုင်တော့မပြောပါဘူးကို့ဘာသာကိုထင်နေတာပါဟဲ့ခွေးကအကြောကြောရောင်းစားမလားဟဲ့စရေးလုတ်တယ်ဆိုတော်သေးတယ်ဤတွင်တက်စကန်ထားပြန်သည်အော်ခွေးကစရေးလုတ်တော့နင်းတို့အမျိုးတွေပဲခံဝင်လာထူနေရတာလေထိုစကားကြတော့ကြော်စိုးကဆက်ဆက်ခါသွားသည်ဒီမာတော်ကြီးခမရစကားကိုစောင့်မပြောနဲ့ဒီမာကအခံဝင်ထိုးနေရတာကြုတ်တယောက်ထဲပါတာဒါကူကျော်စုမိမပြုံးရီကလည်းခေသူမဟုတ်ငါယောက်ျားသူ့ဘာသာသူခံဝင်ထိုးတာနင်းတို့အကျော်ဦးဒုံနဲ့ထိုးနေလို့လားကောင်မကြီးရဲ့အေးအကျော်ဦးကိုဒုံနဲ့လာထိုးလို့ရမလားပေါင်ကြညက်ထားတဲ့ရောင်မနဲ့ပါချပြင်မှာပေါ့ဟဲ့အားလုံးတိတ်ထဲမှန်မထားတော့အတန်ကြီးကြာရ၍ကြောင်ပြီးရတန်ကုန်သည်မှန်ပေသည်အင်မတန် UAB စကားနေတော့ဆရာဝန်ဆောင်မအားလုံးကိုတန်းစီပြီးစေးထိုးပြစ်လိုက်မယ်မြည်သူမတုတ်တုတ်မလုတော့ဇော်မောင်စေးထိုးလိုက်မှအားလုံးကတလိဇံဘဝရောက်သွားကြပြီလိမ့်မည်ဟိုကတလိဇံဆရာဝန်ကိုကျောင်းကိုယ်တော်မယမကအိမ်အောင်ချပေးခဲ့သည်ဆိုတော့လက်စားကရှိပြီသားတညောင်းညောင်းတဝောင်းဝောင်းနဲ့ကျောင်းတန်သာစူညံနေစေတညာလုံးခင်ကဂျိုလီနဲ့ဘရက်ဘစ်ကိစ္စအလုရှုပ်နေ၍ညနဲ့မှအိတ်ကြရသည်။ကျောင်းနှကောင်ကလည်းသူတို့ဘာသာသူတို့တညောင်ညောင်တဝောင်းဝောင်းနဲ့မှရှိသည်မြလူများလည်းတော်ယုံနဲ့အိတ်မရ။မနဲ့လင်းငန်ဤမှမေးကနေအိတ်ပြောသွားကြရသည်။အိမ်မိုးကြ၍တိတ်မကြခင်မှာပဲစူးစူးညံ့ညံ့အတန်များကြောင့်လန့်နိုးလာကြရသည်။မောင်ရှေ့မှာစူးစူးညံ့ညံ့နဲ့ဘာသာတွေလည်းမသိဘူး။ဟုတ်ပါကွာ။တညာလုံးကကြောင်နှိမ့်ဆက်လူကအိတ်မရမနဲ့ကြတော့လေဘာရီဖြစ်နေရလဲမသိဘူးထကြည့်အောင်ထိုသူစုကထွက်ကြည့်လိုက်တော့ဟေးတဲကိုနေတော့ဖုံးရင်းကြောင်ဝတွင်ရက်နေတော့မိချုံနဲ့ကိုကျော်သူတို့ကခင်းနဲ့အောင်ထက်ကိုလက်ထောင်ပြကနှုတ်ဆက်နေသည်ဟိုနှစ်ယောက်ကလည်းကြောင်ပြီးလက်ပြန်ပြသည်ကိုကျော်နဲ့မိချုံအနောက်တွင်တော့အထုပ်ပိုးတွေနဲ့အရွယ်ကောင်းလူအုပ်ကြီးလူအုပ်ကြီးကိုမြင်တော့အောင်ထက်ကမျက်လုံးပြူသွားကဟင်ဒါတွေကကိုကျော်ကအနောက်ကိုပြုံးကြည့်ပြီးတော့ဩခမရပဲပြောတယ်လေဗျာအလုပ်တွေကိုတည်ခဲ့စုအောင်ထက်ရုပ်ခင်မှာမျက်လုံးပြူသွားသည်ဒါဆိုဒါတွေကကိုကျော်ကပြုံးရင်းနဲ့ဩကျွန်တော်ကဘော်ဒါဆောင်ဝင်ထားတာလေဗျာဟေးနှစ်ယောက်လုံးကြက်တည်သွားသည်ဘာပြောရမှန်းလဲမသိရောဆရာကြီးလုတ်ပါဦးသားတို့ကဘယ်မှာတည့်ရမှာလဲဘယ်ကတည့်ရမှာလဲဆရာကြီးဟေးကိုကျော်ကသာပြုံးပြီးတော့ကဲခမရစကားအတိုင်းပဲကျုပ်အလုပ်တွေတခါတည်းတည်လာခဲ့တာမြန်မာပြည်တစ်ပတ်ပေါ့ဗျာဟေးနှစ်ယောက်သားတုတ်တုတ်မျှပြင်းမလုံနိုင်တော့ရှစ်တန်းကိုရန်းစေတန်းသုံးတန်းတောင်ဆိုတော့ကလေးများကယာနဲ့ကြီးပါနေပြီအတန်းကြာမှခင်ခသတိရပြီးတော့ကိုအောင်ထက်ဗျာအောင်ထက်ရောင်ပြီးပြန်ထူသည်ခင်းကဒေါသရကြီးခါထောက်၍ဂျိုလီကိုတွားပစ်လိုက်တော့ဟုတ်ကဲ့ထိုးဖြစ်ပြများဖြစ်ပြီးသုံးလခန့်ကြာသောအခါမင်္ဂလာပွဲတဲ့ဝိဇုံကိုချွတ်ပြီးတော့မှစိတ်ကိုဒုံဒုံချနိုင်သည်အခုမှပဲစိတ်အေးရတော့တယ်မောင်ရဲ့မင်္ဂလာပွဲတဲ့လျှောက်လုံးဘာဖြစ်မယ်ဖြစ်မယ်တထင်းထင်းနဲ့ဟုတ်ပါဘူးတူရဲ့ခိုးပြေတုံးကလည်းခိုးပြေတုံးကမို့မင်္ဂလာဆောင်တော့လေမင်္ဂလာဆောင်မို့စိတ်ထင်နေရတာ
ပူတူးကသူ့သဘင်လေးသူတက်ပြီးတော့အင်းရှေ့လျှောက်ဘာပြဿနာတွေကြုံရအောင်မလဲမသိဘူးနော်မင်းနိုင်ကပူတူးနာသွား၍ငင်းသားစွာပွေ့ဖက်ကရှေ့လျှောက်ဘာမှမဖြစ်စေရပါဘူးကဲမနေ့ပြန်ဟန်နီမွန်းထွက်ချိန်ကစပြီးတတရရဖြစ်ပါပြီမင်းနိုင်စကားကိုပူတူးကမျက်မှောင်ကျုပ်ရင်းနဲ့အင်းဟန်နီမွန်းထွက်ဖို့ကကာယောစီစဉ်ထားပြီးပြီလားမင်းနိုင်ကရဲရင်းနဲ့စိတ်ချပါကားကိုအကြီးကြီးငှားထားတဲ့အပြင်သွားမဲ့နေရာအားလုံးမှာလည်းဖုံးကြောင်းအဲ့လီတဲခုကန်တွေအားလုံးကြိုတင်ချိတ်ထားပြီးသားပါဘာမှမဘူးနဲ့အားလုံးအဆင်ပြေစေရမယ်ပူတူးကပြုံးသွားသည်နောက်မင်းနိုင်ကနောက်ပြီးတော့ငှားထားတဲ့ကားကရဲရတယ်တိလားပိုင်ရှင်ကိုယ်တိုင်မောင်းပုတ်မဲ့အပြင်ဈေးလဲလျှော့ယူရလေငတုံးတွေလီငတုံးသူစကားကိုပူတူးကဟင်ဒါမျိုးစုတိတ်လေတာပဲတိလားလူစုရေလဲမချိုးပဲသူများကိုခိုးတယ်မင်းနိုင်ကစက်ဖြည့်ဖြည့်နဲ့ကဲမနေ့ပြန်အတွက်ကြိုပြီးပူမနေနဲ့ဒီနေ့ကိုပဲပျော့ပျော့ပါပါအိတ်ကြရအောင်အဲလီနေကြရအောင်ပူတူးကပြုံးပြီးတော့သွားလူစုမနေ့ဝေလီဝေလင်းမှာပင်အိမ်ရှိကားရတန်ကြားရသည်ကားတန်ကြားသည်နှင့်မင်းနိုင်ကထပြီးတော့ပူတူးရေအိမ်ရှိမှာဟန်နီမွန်းထွက်ဖို့ကားရောက်ပြီနဲ့တူတယ်ပြင်ဆင်ကြရအောင်သူစကားကိုအရင်နိုးနေတော့ပူတူးမှအားလုံးပြင်ဆင်ပြီးပါပြီမောင်ရဲ့မောင်ပြင်ဆင်ဖို့ပဲလိုတော့တာအောင်မင်းကိုမိန်းမကဝရိယာရှိသားပဲဒါကြောင့်ချစ်ရတာကဲမျက်နှာတက်လိုက်အောင်မင်းမင်းနိုင်လှုပ်စရာရှိတာလှုပ်သည်အားလုံးပြီးမှကဲပူတူးရေအစင်းသင်းဖြစ်ရင်သွားရအောင်အော်အစင်းသင်းမာစုနှစ်ယောက်သားပျော်ရွှင်ပြီးအိမ်ထဲမှာထွက်ခဲ့သည်သူတို့ဟန်နီမွန်းထွက်ရန်အတွက်ကားကအစင်းသင်းကားရဲ့အနောက်တကားကိုဖွင့်ယူတင်စရာပစ္စည်းများကိုတင်လိုက်သည်ပြီးမှလာပူတူးကားပေါ်တဲနှစ်ယောက်သားကားပေါ်ကိုရောက်တော့မှကားစရာကြီးမောင်းလို့ရပြီမင်းနိုင်ရဲ့တက်ကြွသောစကားအခုကားဆရာကခဏလေးစဟေးကြားဘူးတလူရှိတော့အတန်ကြောင့်မင်းနိုင်အံ့အားတင်နေသည်မတင်ငါလို့သွားကြည့်လိုက်တော့ကိုအောင်ထဲအောင်ထက်ကိုမြင်တော့မင်းနိုင်ကအံ့အားတင်သွားသည်နာကရုံကရင်နဲ့သွားတော့လေဗျာဘာကိုဆောင်နေရလဲသူစကားကိုအောင်ထက်ကခက်တီတီနဲ့ကျွန်တော်မိမဆောင်နေရလေဗျာဟေးမင်းနိုင်တုံတက်သွားသည်နောက်မှမခေါ်လို့မရဘူးလားဗျာအောင်ထက်ကခေါင်းခါပြီးတော့ဘယ်ရမလဲဗျကျုံမရှိရင်ကျုံမင်းမတယောက်တည်းဘယ်ထားခဲ့လို့ရမှာလဲပူတူးနဲ့မင်းနိုင်ဗဇက်တွေဟပြီးတော့တယောက်မျက်နှာတယောက်ပြန်ကြည့်သည်အောင်ထက်ကအပြင်ကိုငေးပြီးတော့ဟောဟိုမှာလာပြီဟုတ်ပါသည်အောင်ထက်မင်းမခင်ကသူ့အချစ်တော်ကျောင်းမဂျူလီလေးကိုပိုက်ပြီးရောက်လာသည်ကားပေါ်ရောက်သည်နဲ့စိတ်ညစ်ပါရဲမောင်ရင်ခရီးထွက်မယ်ဆိုမှဂျူလီကနေမကောင်းဖြစ်နေပြန်ပြီခင်ရဲ့ငိုမဲမဲစကားဒါဆိုခဏစောင့်ဆရာဝန်ခေါ်ထားတယ်ထိုစကားကြတော့မင်းနိုင်ကထခုံမတက်ဖြစ်သွားပြီးတော့ဟင်ဆရာဝန်ခေါ်ထားတယ်ခင်ကမင်းနိုင်ကိုဝေ့ကြည့်ပြီးတော့ဟုတ်တယ်ဆရာဝန်ကသူ့အဖွားဆောင်နေရလေဗျာသူ့အဖွားမင်းနိုင်တက်မလို့ပင်ဖြစ်သွားသည်မှန်ပေသည်ဆရာဝန်ကသူ့အဖွားကိုတွေ့၍ရောက်လာသည်သူတို့အနောက်မှာကသူ့အဖွားရဲ့မြေးလေးကလေးပါပါလာပြီအားလုံးကားပေါ်ကိုခက်တီတီနဲ့တက်လာကြသည်မင်းနိုင်ကအားလုံးကိုကြောင်ငေးကြည့်ပြီးတော့လူစုံပြီလားဟင်သွားလို့ရပြီလားသူ့အမေကိုအဖွားနဲ့ပါလာသောကလေးကအပြင်သို့ခေါင်းထုတ်ပြီးတော့နေအောင်လေတားတငယ်ချင်းကိုစောင့်ရအောင်မေတေးပြီမင်းနိုင်ကတကယ်ပဲတေးတော့မတတ်အဖြစ်နေသည်ကလေးပြောသည့်အတိုင်းကလေးငယ်တရားနောက်သူမိဘနှစ်ပါးဖြစ်သောပြုံးရီနဲ့ကျော်စုအားလုံးကားပေါ်တက်လာသည်ကျော်စုကခက်တီတီနဲ့ဟဲ့ကောင်ဟိုဘက်ကိုတိုးစမ်းအော်ဟုတ်ကဲ့မင်းနိုင်ခင်များဘာမှမပြောရင်ဟိုကလူမိုက်ဟာကိုလုံခဲ့တဲ့သုံးလားကနေ့စဉ်သူ့စီတော်ခံဝင်လာထိုးခဲ့ရသေးတာကိုထို့ကြောင့်အတန်တိုးတိုးနဲ့ကားစီယာသွားလို့ရပြီလားယင်သူစကားကိုခင်ကအရှိကိုလက်ညှိုးထိုးပြီးတော့
ဟိုမှာဂျိုလီယောက်ျားဘရဘက်လိုက်လာပြီ။ဘာမင်းနိုင်တကယ်ကိုထခုံမိသည်။ကြည်လိုက်တော့ဟုတ်ပါသည်။သူတို့ထံကြည်လာတော့ကြောင်ကြီးဘရဘက်။ကြောင်နောက်ကိုပြေးလိုက်လာတော့ကြောင်ပိုင်ရှင်မိချူ။ကားနောက်ရောက်တော့မိချူကဂျိုလီထွက်သွားတာသိလို့ဘရဘက်ကလိုက်လာတာခင်ရဲ့။သူတို့ကခွဲလို့မမရတာ။မိချူစကားကိုခင်ကဒါဆိုဘယ်လိုလုပ်မှာလဲ။မိချူကလေ ဘယ်လိုလုပ်ရမှာလဲလိုက်ရမှာပေါ့ဟေးမင်းနိုင်မျက်လုံးကြီးအပြင်ထွက်မတတ်အဖြစ်နေပြီပြီးတော့ပြူးကြောင်ကြောင်နဲ့လက်လက်ဆက်ဆက်မရဘူးတူကိုကြည့်သည်နောက်ခင်ကအော်မိချူကလိုက်မယ်ဆိုတော့ကိုကျော်ကရောမိချူကကားပေါ်လန့်တဲ့ရင်နဲ့အော်သူလည်းအလုပ်တွေတည်လာနေပြီလေဟေးမင်းနိုင်ရဲ့အော်တန်ကကားပင်ပေါက်ထွက်မတတ်ကျေလောင်သွားသည် ပြီးနောက်ဘာမပြောညာမပြောနဲ့ကားပေါ်ကပြေးစင်ပြီးအတန်းကျဲကျဲနဲ့ဒီဟန်နီမွန်းခရီးကျုပ်ဖြစ်တယ်။လေးသောစွာကြိုးစားလျက်အကြည့်တော်